ແລະຖ້າທີ່ນີ້2017ຄູປີ2030ຍ້ຽບບໍຍານໍເອົາຢູ່ໂຕດຽວນາຈາແດ່ໄປເຕັດມາບູຈໍສຸແດ່ອັນນີ້ຕະມະກະຊັນດະກະດຽວແລ້ວແບບຍောက်ລະປີອະລຽນແຕ່ປີດຽວນານີ້ເຫົ້ບໍເນາະມາລະບໍພະຍາດີນີ້ປ ્યો ຢາມແສກາກໍມະນີ້ຫັ້ນສະປ ્યો ມາບໍເນາະມາລະບໍພະຍາຈຸດໂຕຕະຕີກາພຸດທະພາທາດີເນາະມາລະບໍພະຍາဗုဒ္ဓဘာသာဆိုတာဗုဒ္ဓရဲ့ဒီယုတ်တူကြီးရထွက်တဲ့အလင်းရောင်ကိုဗုဒ္ဓဘာသာပြောတာမဟုတ်ဘူးအစီတီပထိုးကထွက်တဲ့အလင်းရောင်ကိုလည်းပဲဗုဒ္ဓရဲ့အလင်းရောင်ကိုပြောတာမဟုတ်ဘူးဘာသာဆိုတာအလင်းရောင်ကိုအဲ့လိုပဲဗုဒ္ဓဆိုတာဟာကျွတ်လို့လိုပဲလူသားပဲဖြစ်တယ်လူသားဖြစ်တဲ့ဗုဒ္ဓကအသက်35နှစ်ရှိတဲ့ချိန်မှာမှသူတရားရှာလိုက်တာတရားရပြီတကလားသူပြောတဲ့စကားတွေကိုပြောတော့တာအဲ့ပြောတဲ့စကားတွေတည်းကအလင်းရောင်အဲ့စကားပြောတဲ့စကားတွေတည်းကအလင်းရောင်ဆိုတာကစကားတစ်ခုတိုင်းဟာအလင်းအမိန်နဲ့အလင်းနဲ့နှစ်မျိုးရှိပါတချို့ကတော့မိန်မိန်တချို့ကတော့လင်းလင်းပေါ့နော်ဟုတ်တာတွေပြောလို့ရှိရင်စကားကလည်းပဲအလင်းရှိပါတယ်လင်းရှိတဲ့အတွက်တကယ်လည်းပဲတွေ့ရတယ်ပေါ့ဗျာနော်ဟုတ်တာပြောတဲ့စကားဟာတကယ်လင်းရှိတဲ့အတွက်တကယ်လည်းပဲပြောတဲ့အတိုင်းတွေ့ရတာဟုတ်ဒါလင်းရှိတယ်လို့ပြောတာပါဗုဒ္ဓပြောတဲ့စကားတွေကလည်းအဲ့လိုအလင်းရှိတဲ့စကားတွေဖြစ်တဲ့အတွက်အဲ့ဗုဒ္ဓရဲ့ပြောစကားတွေပါဗုဒ္ဓဘာသာလို့သူတို့ပြောရမှာပေါ့နော်အဲ့တော့ဗုဒ္ဓရဲ့ပြောစကားတွေမှဗုဒ္ဓဘာသာလို့ပြောရတာဆိုတဲ့ခါကျတော့ဗုဒ္ဓကိုဗုဒ္ဓဘာသာကိုတိကျတာကမှားပြီးနေကြတယ်။မှားပြီးနေတာကဘယ်လိုမှားသလဲဆိုတဲ့ခါကျတော့စေတီပထိုးတွေကိုဘုရားလိုလိုအဲ့လိုပဲရုပ်ဘွားစင်တူတွေကိုဘုရားလိုလိုအဲ့လိုထင်ကြတယ်နော်။တကယ်ဗုဒ္ဓရဲ့တရားကိုတော့ဘုရားလိုမထင်ကြဘူးဗျာ။နော်။ဘုရားကသူပရိနိဗ္ဗာန်ဆန္ဒဒီကလေးမှာပြောခဲ့တယ်လို့ကိုပြောခဲ့ပူပါတယ်နော်။ပါလေလို့ဆိုတော့မြတ်စွာဘုရားမြတ်စွာဘုရားမရှိတဲ့နောက်မှာတပည့်တော်တို့ဟာဘုသူ့ပဲမြတ်စွာဘုရားနေရာမှာထားပြီးတော့ကိုယ်ခွေရမတော်ဘုရားလို့ရှာနေတာမေးလျှောက်တယ်တည်တော့မဲ့နေရာမှာပဲဘုရားရောက်နေပြီအဲခဏကြာရင်တည်တော့မယ်အဲ့မှာဘုရားနေတော့ပြောလိုက်တာအာနန္ဒာမင်းတို့ငါတရားဒေသနာတွေကိုညွှန်ပြပြီးသွားပြီပဲတဲ့အဲ့တရားဒေသနာတွေဟာမင်းတို့ရဲ့ဖရားပဲအဲ့လိုပြောခဲ့တာဆိုတော့သူစီရီကဖရားဟုတ်ပါဗလားမဟုတ်ပါဘူးဗျာဖရားရဲ့အထိမ့်ပတ်ပစ္စည်းပဲဖြစ်တယ်လို့ပြောမှာပေါ့နော်သူ့ရုပ်ဘွားကတော့သူ့ရုပ်တုကပေါ့ဖရားဟုတ်ရလားမဟုတ်ပါဘူးဗျာဟုတ်ဒါအထိမ့်ပတ်ပစ္စည်းပဲဖရားအထိမ့်ပတ်ပစ္စည်းပဲဖရားရုပ်တုကဖရားအထိမ့်ပတ်ပစ္စည်းဘုရားစီရီကလည်းဘုရားထိမ့်ပါပစ္စည်းပဲเนาะဟုတ်ပါဗျာဥပါရံကောလွတ်လပ်ရေးကြောက်တိုင်ကြီးရှိတယ်လွတ်လပ်ရေးကြောက်တိုင်ကြီးကလွတ်လပ်ရေးလားလို့ဆိုရင်မဟုတ်ဘူးမဟုတ်လားဟုတ်ဘူးတัวလွတ်လပ်ရေးရဲ့ထိမ့်ပါပဲဖြစ်တယ်เนาะအဲလို့ဆိုတော့ခုတရားတွေကသာလေဘုရားဟုတ်တယ်လို့သူပြောမှာပေါ့เนาะအဲလိုဖြစ်တဲ့အတွက်တရားကိုရအောင်လုပ်ကြဖို့လိုတယ်เนาะတရားကိုရအောင်လုပ်ကြဖို့လုပ်တယ်ဆိုတရားကလည်းပဲတရားပြောက်သွားခဲ့ဘူးတယ်ဗျာเนาะတရားပြောက်သွားတာဆိုတာဘယ်လောက်ကြာတော့ကပြောက်သွားတော့ဆိုတော့ညတရားနဲ့90လောက်ကလေးပဲရှိသေးတယ်ဘုရားပရိနိဗ္ဗာန်စံပြီးလို့ညတရား90လောက်ရှိတဲ့အခါကျတော့တန်ခါကွဲတယ်ဟုတ်เนาะတန်ခါကွဲတယ်ဆိုတာဝီနည်းနဲ့စကွဲတာကွဲတာတော့ဝီနည်းမပြဘူးပြရမယ်မပြဘူးပြရမယ်နဲ့အပြရမယ်အစုအမပြရဘူးအစုလို့သင်္ခါရနာတင်ပြရမယ်အစုအပြရမယ်အစုလို့သင်္ခါရနာတင်ဆိုတော့ကွဲကြတာပေါ့နော်ကျမပါဗျာအဲ့ဒီလိုတန်ခါကွဲရနေပြီးတော့အဲသူ့ထက်သူသာအောင်ဆိုပြီးတော့လုံကြရင်နေပြီးတော့မှတရားပြောက်သွားတာလို့ပြောကြလို့ဘယ်နဲ့သူ့ထက်သူသာအောင်လို့တာဘယ်လိုကြောင့်တရားပြောက်တာလို့ဆိုတော့သာအောင်တဲ့တရားတွေထွင်ကြတာပေါ့နော်ကျမပါဗျာထွင်ရင်းကနေပြီးတော့အဘိဓမ္မာလို့ဆိုတဲ့အရာစီအထိထွင်လိုက်ကြပါဗျာ။စပြီးတော့တန်ခါခွဲတဲ့ခိုင်းကနေပြီးတော့ထွင်လိုက်တာဗျာ။အဲဒါလို့ထွင်လိုက်တဲ့ခါကျအဲ့ဒီအဘိဓမ္မာဆိုတာဟာတကယ်တော့အဲ့ဒီဘုံကြီးတွေထွင်တဲ့ဘာသာ
ဟုတ်တယ်မဟုတ်ဘူးတကယ်ဗုဒ္ဓရဲ့ဘာသာမဟုတ်ဘူးဗုဒ္ဓရဲ့အလင်းရောင်မဟုတ်ဘူးအဲ့ဒီဘုန်းကြီးတွေထွင်တဲ့စကားရဲ့အလင်းရောင်အဲအဲ့ဒါဘာတွေလို့ဆိုတော့ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောတဲ့ဆိုတော့ပဋ္ဌာန်းနေလဲပါတာပေါ့နော်ဘိဓမ္မာခုနှစ်ကြားဟာအဲ့ဒီဘုန်းကြီးတွေထွင်တဲ့ဒါဘာသာပဲအဲ့ဒီဘုန်းကြီးတွေထွင်တဲ့တရားကဒီနောက်အနှစ်တရာလောက်အထိရတော့အဲသူတို့ဒီဗုဒ္ဓဘာသာနေရာမှာမယူဘူးနောက်အနှစ်တရာလောက်ကြာတဲ့အခါကျတော့ဒီရိဓမ္မတော်ကဆိုတဲ့ရှင်ဘုရားကြီးပေါ်လာတယ်ဘုရားပရိနိဗ္ဗာန်ဆံပြီးလို့တင့်200ကျော်လေးပေါ့နှစ်200ကျော်လေးရှိတော့ဒီရိဓမ္မတော်ကပေါ်လာတော့ဒီရိဓမ္မတော်ကကြံ့နေရမ်းနေရိုက်နေသူကခုခေတ်ပြောမဲ့ဆိုရင်တော့စိတ်ကောင်းစရာပြီးသူကိုတတ်တယ်ဆိုတဲ့ဟာမျိုးလေးပဲဟုတ်တယ်ဥမေအောင်လိုက်노ထဲရိုက်နေလို့ပြောဘာဖြစ်လို့လို့ဆိုလို့ရှိရင်ဥမေအောင်လိုက်ကသူ့အမျိုးတတ်တယ်လို့တော့မကြားရဘူးဟိုကသူ့ရဲ့အကို99ယောက်ကိုတတ်ပြီးတော့ကိုသူရှင်မြောက်တာလို့သူသိရတယ်ဗျာနော်အဲ့လို့ဆိုတော့သူကတော့တော်ရိုက်ဆိုင်ရက်ဆက်တဲ့သူပေါ့ဒါပေမဲ့လို့ဘုဒ္ဓဘာသာရဲ့ခိုင်တခိုင်ကိုသူကကိုးကွယ်မိရဖြစ်တယ်သူကဘုဒ္ဓဘာသာမဟုတ်ဘူးတစ်ချိန်တော့သူလည်းပဲပြောမဆွေတော့ဟိန္ဒူဘာသာပဲအဲ့ဒီဘာသာဖြစ်ပေမဲ့သူစစ်တိုက်ရင်ကနေပြီးတော့တိုက်ပြည်ငယ်လေးတစ်ခုသွားတိတ်နေခါမှာလူတွေကယောက်ျားသားတွေအကုန်လုံးလောက်ကိုတပ်ပြီးကနေထားရှိတယ်။အဲ့တော့အဲ့ဒီတိုက်ပြည်ကိုသိမ်းနိုင်ပေမဲ့လို့လည်းပဲအဲ့ဒီတိုက်ပြည်ကခုခံတာကဒါအားကြီးတာ။အဲ့လိုဆိုတော့သူကစစ်တပ်ကအားကြီးရသိမ်းကြီးတာဆိုတော့အဲ့ဒီတိုက်ပြည်ကလူတွေကိုမိမတွေနဲ့အဖိုးကြီးဖွားကြီးနဲ့ကလေးတွေလောက်ပဲကြာပြီးတာလား။ကိုယ်လုံးကိုတားရတာဆိုတော့အဲမြေကြီးပဲတည်ရတယ်လို့တော့ဖြစ်သွားတာပေါ့နော်လူတော့မရှိတော့အဲလူတော့မရှိတော့ဘူးအဲ့လိုဖြစ်တဲ့အတွက်သူကဟာငါတိတ်နေတိုင်းပြည်ကြီးအများကြီးတဲ့မှာဒီတိုင်းပြည်လေးလူများအကုန်လုံးကနေတိတ်ညရဲ့ငါတော့ခက်ရချည်ရဲ့ပေါ့အဲ့လိုမျိုးလို့ငါတော့ခက်ရချည်ရဲ့ဆိုပြီးတော့သူစိတ်ပြတ်တာပေါ့နော်အဲဒီတိုင်းပြည်ကြီးကတဘုံထမလာဘူးမပြောနိုင်ဘူးငါပြန်အကုန်လုံးဝိုင်းအောင်ပြီးတော့ပြည်နေတိုင်းပြည်နေတိုင်းတဘုံထရဲ့ငါတော့ပြုတ်ကြသွားပါပဲပေါ့အဲသူရှင်မင်းဖြစ်နေရပါမယ်ရှင်မင်းဖြစ်နေရတာကြီးကိုစိတ်ညစ်နေတယ်ဩအဲ့ဒီအချိန်မှာသူကိုရင်ကလေးတစ်ပါးသူနိုင်ရင်ပြန်ကသွားတာကိုတွေ့လိုက်တော့ကိုရင်ကလေးကြည့်ရတာဂိုက်ဆိုင်ကောင်းတာဟာကိုရင်ကလေးပြန်လာဆိုတော့ကိုရင်ကလေးပြင်ပြီးတော့တရားဟောခိုင်းကိုရင်ကလေးကဘာဟောလဲလို့ဆိုတဲ့အခါကျတော့မမေ့မလျော့နေရင်မသိဘူးပြည့်မိမိရောရောနေရင်ကတော့သေတာနဲ့အတူတူပဲတဲ့ตัวไอ้ดิหลุပြောเลยครับเออไอ้หลุပြောได้ครั้งจ้ะดูแล้วเว้ยดิโกยิงเลี้ยวตบจ่ามาเลยอ๋อโกยิงเลี้ยวไม่มีเลี้ยวนี่กูပြောเลยฮะไอ้หลุสิโกยิงเลี้ยวก็တော့งาหลุอ้งอไก่บาเว้ยโกยิงเลี้ยวนี่ได้นี่ได้ดูแล้วซ่าเลยสนตบแว้ตบแว้หลุมั้ยပြောน่ะบ่เนาะมาแล้วครับโกยิงเลี้ยวก็เลยหลุคันไปแล้วเอ้ดิสนแว้กูตุ๊ฉาโหหลุอ้าอีหลุตัวหลุไล่ไอ้หลุเว้ยนอกตบแว้หลุတော့แล้วนอกตบแว้แล้วตุ๊เยแต่ขาฉาตู่โหหลุอ้าอีเนี่ยสรကိုရင်လေးကိုမရဘူးလို့ဆိုတဲ့ခကြဆိုးပွဲတွေအများကြီးကဒီသာသနာတော်တွေရောက်သွားတာပေါ့နော်ဒီရှင်မင်းကလူတာတွေရောက်သွားတော့ရှင်မင်းကအဲ့ဒီဒီဂိုင်းကိုကိုးခွေတော့အဲ့ဒီဂိုင်းကိုကိုးခွေအဲ့ဒီဂိုင်းကခုနတော့အဘိဓမ္မာတွေထွင်ထားတဲ့ဂိုင်းဟိတုပစ္စယောတွေဘာတွေထွင်ထားတဲ့ဂိုင်းပေါ့နော်အဲ့ဒီဂိုင်းကိုးခွေတော့ဟာဒါသိကောင်းတာပါလားအဲ့ဒီဘုန်းကြီးကိုပြင့်ပြီးတရားနာတဲ့ခါကျအဲ့ဒီဘုန်းကြီးကဟောတာဘိုးပြီးတော့ကိုထူချာချာရှိတာပေါ့။တဗ္ဗေဓမ္မာအနတ္တာဆိုတာပေါ့နော်။တဗ္ဗေအလုံးစုံကုန်သောတရားတို့သည်ဓမ္မာတရားတို့သည်အနတ္တာအနှစ်သာရမရှိကြကုန်ပေါ့။အနှစ်သာရမရှိတာကိုဖော်ပြကြကုန်ဤပေါ့ဗျာ။အဲ့လိုမျိုးလို့ဆိုတော့သူအဲ့ဒါကိုသဘောကျလိုက်တာဟာဒီတရားကိုသာပြည်သူတွေနားလိုက်ကြရရင်တော့ပြည်သူတွေကသူတို့ဘလောက်ပဲသူတို့ပေါ်မှာဖြစ်စည်းလို့မကြေနပ်မကြေတပ်ငါ့ပေါ်မှာပြန်ပြီးတော်လှန်တာလုပ်မှာမဟုတ်ဘူးသူတို့ကိုသူတို့မှာအစိုးမရဘူးလို့ဆိုတာသိနေပြီလို့ဆိုတဲ့အခါကျတော့သူတို့ကိုသူတို့အစိုးမရတာဟာဒါဓမ္မပဲဟောအဲ့လိုဆိုတော့ကိုယ့်ကိုယ်ကိုမှအစိုးမရပဲနဲ့ကိုယ့်ကိုယ်ကိုအစိုးရတဲ့သူကိုဘယ်တော်လှန်ခြင်းမလဲအဲ့လိုမျိုးလို့မတော်လှန်ခြင်းမငါမြဲမှာပေါ့ตัวไอ้ลูกผิดไปแล้วเอ๊ะที่ภาษาของเรางาโกเกเลยสู้ดูโกเกล่ะครับครับครับ
ဟုတ်ကဲ့တော့အဲ့ဒီအချိန်မှာဗုဒ္ဓဘာသာခဲရလဲနှစ်ခဲကနေကွဲလာလိုက်တာနှစ်တရာလောက်ဖြစ်တယ်ဒီအချိန်ရောက်တော့78ခိုင်ဖြစ်လာတယ်တဲ့နော်အဲ့ဒီ78ခိုင်ကတခိုင်နဲ့တခိုင်ကဘာတွေမှဖြစ်မပေါင်းကြဘူးတခိုင်နဲ့တခိုင်မပေါင်းကြတာဆိုတဲ့ခါကျတော့အဲဒီဘာသာကိုကိုးကွယ်ရင်တော့တိုက်ပြညီညွတ်ပါပဲလို့ထင်မိမယ်ဒီဘာသာကြီးကိုလည်းမညီညွတ်နေတာကြီးကိုဟောသူတွားတွေ့ရတာပေါ့နော်သွားတွေ့တဲ့အခါကျမှဒီဘာသာကိုညီညွတ်လောက်ရမယ်လို့ဆိုတာမျိုးနဲ့သူ့အမတ်တွေကိုခိုင်းတာပေါ့အမတ်တွေလည်းပဲတခါတည်းဖိကြနှိပ်ကြအဲတတ်ကြဖြတ်ကြတွေဘုန်းကြီးတွေကိုနော်အဲဒါလိုလုပ်တဲ့အခါကျတော့သူ့ကိုယ်ခွေတဲ့ခဲဘုန်းကြီးကအဖိနှိပ်အတဖြတ်ခံရတဲ့အခါကျတော့အဲ့ဒီရှင်မင်းကိုလာပြောတော့တာအဲဒါလိုမလုပ်ရဘူးရှင်မင်းတကယ်ဆိုတော့တန်ဃာတော်တွေညီညွတ်စေချင်တယ်ဆိုရင်သင်္ခါရဏတင်ပေးအဲ့လိုဒီရနာတင်ပြီဆိုဒီရနာတင်နေဆိုတာငါတွေညီညွတ်မှာတင်လို့ရတာမှန်ပါဗျာဟောမင်းမိတ်နဲ့ဒီရနာတင်ခင်လိုက်တာကွာသူကဟောသူကမင်းမိတ်နဲ့ဟုတ်တယ်မင်းမိတ်နဲ့ဒီရနာတင်တော့ဒီရနာလည်းတင်ညတာပေါ့နော်ဒီရနာတင်တော့ဟောဒီအဘိဓမ္မာတရားကဘုရားတရားမဟုတ်ဘူးမှန်ပါဗျာဘုရားတရားမဟုတ်ပဲနဲ့ဘုရားတရားမဟုတ်တဲ့အတွက်ဘုရားရဲ့အလင်းရောင်လည်းမထွက်ဘူးမှန်ပါဗျာဘုရားရဲ့အလင်းရောင်မထွက်တဲ့အတွက်ဗုဒ္ဓဘာသာမဟုတ်ဘူးလို့ဘာသာဆိုတဲ့ပါဠိစကားပမာလို့ဆိုအလင်းရောင်လို့ထေပဲရတာနော်အလင်းလို့ထေပဲရတာဆိုမထွက်ဘူးအယောင်ရှိဘူးအဲ့ဒါလို့အယောင်မရှိတာအဖြစ်တဲ့ဒီအဘိဓမ္မာကြီးကိုအာလုံးဒီတသနာတော်လုံးဝပြဋ္ဌာန်းတဲ့ဘာသာဆိုပြီးတော့အဲတွင်းလိုက်တော့တွင်းလိုက်တဲ့အခါကျတော့အဲ့ဒါကြီးကိုအကုန်လုံးကနေလက်ခံကြရတာခုကြီးတွေအားလုံးကလက်ခံကြရတော့အဲ့ဒီတရားကဘုရားတရားမှမဟုတ်ပေမဲ့လို့လည်းပဲမင်းအာနာနဲ့ဘုရားရဲ့တာတာတွေကိုအတင်းတွင်းလိုက်တော့ဘုရားတရားလိုပဲတန်ခါးတွေအကုန်လုံးအတိမှပြုတ်ရတော့လားအဲဒါကြောင့်မလို့အဲ့ဒီဘာသာကြီးကိုဗုဒ္ဓဘာသာလို့မပြောရဘူးအဲ့ဒါကိုဘုရားရဲ့သာသနာလို့မပြောရဘူးအဲ့ဒါကိုတရားရဲ့သာသနာလို့ပြောရတယ်ဘာဖြစ်လို့တရားရဲ့သာသနာလို့ပြောရတာလဲဆိုလို့ရှိရင်တော့တရားဆိုတာစွမ်းနိုင်လို့ရှိတဲ့သူအာနာစွမ်းရှိတဲ့သူမှာတရားတက်ကလို့ခေါ်တော့အဲ့လိုမျိုးလို့စွမ်းနိုင်တဲ့အာနာမရှိဘူးလို့ဆိုလို့ရှိရင်အဲ့အဲ့ဒီသူမဟုတ်ရင်တော့တရားမဟုတ်ဘူးပေါ့ဘုရားကသူ့ရဲ့ပြောဆိုချက်တည်းဟာသူ့ရဲ့အာနာနဲ့ဒီသာသနာတွေကိုအုပ်ချုပ်တာမဟုတ်ဘူးသူ့ရဲ့အဆိုဆုံးမကသာသနာနဲ့ပဲအုပ်ချုပ်တာအဆိုဆုံးမနဲ့ပဲအုပ်ချုပ်တာအလုံးဝတခါတည်းဘုရားအပြစ်ကျူးလွန်လို့အပြစ်ကျူးလွန်သူတယောက်ယောက်ကိုအပြစ်ပေးတာမျိုးမလုပ်ဘူးဒီအပြစ်ကျူးလွန်တဲ့သူကိုအပြစ်ကိုသိအောင်ပဲဘုရားနေပြောပြပြောပြတော့ဟိုလူဟာဒီတော့အပြစ်တော့မှားသွားပြီဘုရားဆိုတိပြီးနောက်ဒီအပြစ်ကိုနောက်ကိုသူမလုပ်တော့ဘူးအဲ့လိုမလုပ်တော့ဘူးလို့ဆိုတော့အပြစ်လွတ်တဲ့သူဖြစ်သွားတာပေါ့နော်အခုဟိုတည်းကတော့အာနာဆိုတာတော့အဲ့လိုမဟုတ်ဘူးအပြစ်လုပ်တဲ့သူကိုအပြစ်သိအောင်မပြောဘူးဒီအပြစ်မင်းလုပ်တလားမလုပ်ဘူးလားအေးလုပ်တယ်ဆိုရင်တော့မင်းတော့အပြစ်ခံပြီတော့ဆိုပြီးတော့ထောက်ချရင်လည်းချမယ်ကြိုးပေးရင်လည်းပေးမယ်ဟောအဲ့ဒီလိုလုပ်တာပေါ့နော်အဲ့ဒါကိုအဲ့ဒီလိုမျိုးနဲ့သာသနာကိုတရားသာသနာလို့သူပြောရတယ်ဒါကြောင့်မလို့တရားသာသနာရောက်ချိန်နှီးပါပြီနဲ့သာပြောနေတာရောက်နေတာကြာလာပြီနှစ်2000နဲ့3-400လောက်ကြာပါပြီတရားသာသနာရောက်နေတာနော်အဲလိုမျိုးလိုဖြစ်တဲ့အတွက်အဲဒီဗုဒ္ဓဘာသာကဗုဒ္ဓဘာသာမဟုတ်ဘူးလို့ဒါဒီဘာသာကိုဘာဘာသာလို့ပြောရမှာလို့ဆိုတော့ထေရဝါဒဘာသာလို့ပြောထေရဝါဒဘာသာပေါ့နော်အဲထေရဝါဒဘာသာဆိုတာဘာလို့ဆိုမထေကြီးတွေကနေပြီးတော့ပြောဆိုခဲ့တဲ့စကားတွေရဲ့အလင်းရောင်ပဲရှိတာဆိုတဲ့ကျွန်တော်ထေရဝါဒမထေကြီးတွေရမှန်မထေရကြီးတွေပြောခဲ့တာကိုဝါဒလို့ခေါ်တယ်။အဲ့ဒီထေရဝါဒမထေရကြီးတွေပြောခဲ့တဲ့ဝါဒကိုဒါအလေးအောင်လိုက်တာဆိုတော့ထေရဝါဒဘာသာ။မှန်ပါဗျာ။အေးအဲ့ဒါဗုဒ္ဓဘာသာမဟုတ်ဘူးကွာလို့ထေရဝါဒဘာသာလို့ဗုဒ္ဓဘာသာစီပြန်ရောက်ချင်တယ်ဆိုရင်တော့မိစ္ဆာတိထိဖြုတ်အောင်ဟဲ့လို့ငါလို့မိစ္ဆာတိထိကိုဖြုတ်ရင်းကနေပြီးတော့ဒါဗုဒ္ဓဘာသာစီကိုငါရောက်လာတာငါလည်းထေရဝါဒဘာသာတည်းရပဲ။အဲ့ဒီမှာပဲငါရဲ့ရဟန္တာကို25နှစ်ကြာတယ်လို့25နှစ်ကြာပြီးမှသူတို့ထေရကဘာကြီးကဒီထေရဝါဒဘာသာရဲ့ခေါင်းတွေကိုပေါ့နော်
အရှင်မရတို့နောက်ရှိဘဝနောက်ဘဝဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာတွေကိုဒါပိတ်ပေးပါပိတ်မပေးတဲ့အတွက်ရှိဘဝနောက်ဘဝတွေကိုအရှင်မရတို့ကလူတွေကိုဟောပြောနေတဲ့အတွက်လူတွေဟာရှိဘဝတွေနောက်ဘဝတွေပဲသိနေတာဘသူကကိုယ်ဘယ်လိုနှိမ့်ဆက်တယ်ဘသူကတော့တခါတည်းဘယ်လိုမတရားဘူးလို့ဆိုတာတွေလည်းပဲသူတို့ဘသူ့ကိုမှမတော်လှန်ဘူးလို့အဲ့လိုဖြစ်တဲ့အတွက်တပည့်တော်တိုင်းပြည်လည်းပဲတခါတည်းလူတွေညံ့ပြီးကြေကြွနေဖြစ်ဖြစ်နေတာပေါ့အဲ့အဲ့လိုမျိုးလို့မဖြစ်အောင်ကတော့ရှိဘဝနောက်ဘဝတွေကိုယူတဲ့ဟာကိုအဲ့အဲ့ဒီယူတဲ့ဟာကြီးကလူတွေရဲ့အုံနောက်လို့ဆိုတဲ့အတိညာဉ်မျက်စိကိုလက်မနဲ့ကော်ထုတ်လိုက်တဲ့လို့ကိုပဲလူတွေအကုန်လုံးကန့်ကွက်ကြတာအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ဟောဒီရှိဘဝနောက်ဘဝဟောကြားချက်တွေကိုပိတ်ပေးပါနောက်တစ်ခါငါမဟုတ်ဘူးသူမဟုတ်ဘူးယုတ်တပဲဟုတ်တယ်နန္တပဲဟုတ်တယ်လို့ဟောနေတဲ့ဒီရိတာတွေကိုလည်းပဲပိတ်ပေးပါအဲ့ဒါကနိယတာမိစ္ဆာဒိဋ္ဌိဖြစ်တယ်ငါမဟုတ်ဘူးသူမဟုတ်ဘူးဆိုတာကနိယတာမိစ္ဆာဒိဋ္ဌိဖြစ်တယ်ရှိဘဝတွေတွားရမှာနောက်ဘဝတွေတွားရမှာ ਨੇ အဲ့လိုရှိဘဝတွေမဖြစ်တော့ဘူးနောက်ဘဝလည်းမဖြစ်တော့ဘူး ਨੇ အဲ့ဒီလိုယူတာကတော့တတ္တရာမိစ္ဆာဒိဋ္ဌိအုတ်စီရာမိစ္ဆာဒိဋ္ဌိတွေဖြစ်တယ်အဲ့ဒီမိစ္ဆာဒိဋ္ဌိတွေဖြစ်တဲ့အတွက်ဖျားဟောထားတဲ့တရားတွေဖျားဟောထားတဲ့စကားတော်တွေမင်္ဂလာသုတ်တို့မေတ္တာသုတ်တို့ဆိုတာရှိတယ်လေအဲ့ဒီစကားတော်တွေကအယောင်မထွက်တော့ဘူးအယောင်နေမိန်ကုန်ပြီလို့အဲ့တော့ဗုဒ္ဓဘာသာမရှိတော့ဘူးလို့အဲ့တော့ထေရဝါဒဘာသာပဲဟုတ်တော်တယ်ပေါ့နော်အဲ့လိုမျိုးလို့ဖြစ်တာကြောင့်ဒါတွေကိုပိတ်ပေးပါလို့တောင်းတယ်တောင်းတာတောင်းရုံနဲ့တောင်းတာမဟုတ်တောင်းတာနှစ်ခါတောင်းတယ်နှစ်ခါတောင်းလို့မရတော့ရောဓမ္မအရမနဲ့ဖုံးကနေပြီးတော့ကဘာအေးကိုတရားဆွဲလိုက်တယ်မှန်ပါဗျာတရားဆွဲတော့သူတို့ဖုံးကိုအနိုင်ပေးပြီးတော့ဆုံးဖြတ်ချက်မလုပ်နိုင်ဘူးလှုပ်လိုက်ရဲ့ကတောက်ကတဲ့နဲ့သူတို့ဟာသူတို့ကိုမနိုင်တော့ဘူးဖြစ်ပါဆိုတဲ့အခါကျတော့အဲ့ဒါဖုံးကိုသူတို့ကနေပြီးတော့ကဲဝီနီးတဲ့ဆွဆွဲစမ်းကွာဆိုတော့ဒီညွန်ကြဲမှုကိုဆွဆွဲခိုင်းတာပေါ့နော်အဲညွန်ကြဲမှုကိုဆွဆွဲခိုင်းတဲ့အခါကျဖုံးကိုဝီနီးနဲ့ဆွဆွဲတယ်တရားမသိဘဲနဲ့တရားသိအောင်ဆောင်ပြီးသူများတွေကိုဘာမလုပ်เสียရဘူးအဆရှိရွှေပြောဆိုတဲ့ခွန်ကြီးကသတ္တထဘာသာကြီးကကြားတယ်ဘယ်လိုမျိုးလို့ဆုံးပြအဲ့ဒါကိုအမြို့နယ်လည်းပဲမြို့နယ်ကလည်းအဲ့လိုပဲအဲဟုတ်တယ်ဆိုတော့ဆုံးဖြတ်တယ်တိုင်းကလည်းဆုံးဖြတ်တယ်နောက်ဘဟုကလည်းပဲဆုံးဖြတ်တယ်ဆုံးဖြတ်တဲ့အခါကျတော့အဲ1983ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ဖေဖော်ဝါရီလ10ရက်နေ့ရောက်တဲ့အခါကျတော့ကဲသူတို့ဆုံးဖြတ်လိုက်ပြီဘိုးကဘိုးကဆုံးဖြတ်လိုက်တဲ့အခါကျအဲ့ဆုံးဖြတ်တဲ့နေ့ပါပဲတပည့်တော်ထေရဝါဒကိုစွန့်ပါတယ်ဗျာတပည့်တော်ပိစုပန်ကာမဝါဒဗုဒ္ဓဘာသာအဖြစ်နဲ့ပဲယက်တည်နေတယ်လို့အတိအမှတ်ပြုပေးပါဗျာလို့သူတို့တည်းမကဘူးအဲတမတာကြီးစီလည်းပဲပို့တယ်ဝိတုဘောဗျာပါဠိဥက္ကဋ္ဌကြီးဖြစ်တဲ့ဥနေဝင်းစီလည်းပို့တယ်သာသနာရေးဝန်ကြီးစီလည်းပို့တယ်ဟောအကုန်လုံးပို့တယ်မိတ္တူတွေဘောဗျာနော်မှန်ပါဗျာကဲအဲ့ဒီလိုနဲ့ကျုပ်ကနေပြီးတော့ကဲဒီလိုဆိုရင်တို့ထေရဝါဒဗုဒ္ဓဘာသာကဆင်တဲ့အရှင်တစ္ဆာအဝတ်တစ္ဆာမျိုးမဝတ်နဲ့တော့ကွာကဲဒီလိုပဲဝတ်ပြီးခါလာနေတော့မယ်ဆိုပြီးကျုပ်ကနေလိုက်တာဖြစ်ပါတယ်ဗျာအဲ့တော့ပြောပြစင်တော့ကျုပ်တို့ကဗုဒ္ဓဘာသာပဲဖြစ်တယ်မှန်ပါဗျာเออคุณน่ะก็เถรวาทก็ตรุตอกก็เถรวาทพุทธภาษาลูกตรุก็တော့ပြောတယ်ตรุพุทธภาษาမဟုတ်ဟုတ်ဘူးเนาะเถรวาทภาษาပဲဟုတ်တယ်လို့ตรุပြောออกมาป่ะเนาะไอ้หลูဖြစ်တဲ့အတွက်တူးမှยุทธุเตียကို나อยู่နိုင်တဲ့အနေထားမရှိじゃဘုန်းကြီးတွေကဆိုရင်ပေါ့ဗျာအတော့เนเนပါပါကလေးပဲရှိတယ်ยุทธุကိုထောင်ชะတယ်တစ်ခါชะတယ်သုံးခါชะတယ်เออไอ้หลูမျိုးလို့ဆိုတော့ထောက်ချပြီးနောက်ကျွတ်တို့ရဲ့အပုတ်တွေကိုချတာပေါ့နော်။ဟိုရွာတွေလည်းတိဒီရွာတွေလည်းတိဟိုမြို့နယ်တွေလည်းတိအဲဟိုတိုင်းတွေလည်းတိအကုန်လုံးတိကုန်အောင်ကိုသူတို့ဖြတ်ညားတယ်။ဖြတ်တော့ကျွတ်တို့ကိုဒါအပုတ်ကျသွားတယ်လို့သူတို့ပြောကြဆိုပေါ့နော်။သူတို့ကအများစုကြီးကိုကျွတ်တို့ကတယောက်တလေလေးရှိတာဖြစ်တဲ့အတွက်ကတော့ကျွတ်တို့ကိုပုတ်ချတယ်။ဒါချကျွတ်တို့ကလည်းသူတို့ကသူတို့ဖြတ်တာနဲ့မပြတ်ဘူးလို့အဲသူတို့ကမှားနေတာဆိုတော့သူတို့ပြတ်ရပဲ။အဲ့လိုမျိုးလို့တည်ပြီးကျွတ်တော့လေရက်တည်နေတာပဲခုတော့ဒီကနီးလောက်ထိရောက်လာပါပြီရောက်လာလဲကျွတ်တော့ဒါကတော့မြဲမြဲဆုပ်ကြိုက်ထားတာပဲပေါ့နော်အဲ့တော့ဒါကိုတရားတော့ဟောနေရတာပေါ့တရားဟောနေတယ်ဆိုတာထေရဝါဒဘုန်းကြီးတွေလို့
ထေရဝါဒဘုန်းကြီးတွေဗုဒ္ဓဘာသာကဟောကြားခဲ့တဲ့မင်္ဂလာသုတ်တံလည်းသူတို့မသိဘူးလို့မေတ္တာသုတ်တံလည်းမသိဘူးလို့အဲဘာမှမသိဘူးလို့ဓမ္မဆက်ကဗောဓနာသုတ်တံလည်းမသိဘူးလို့အနတ္တလက္ခဏသုတ်တံလည်းမသိဘူးလို့ဘုရားဟောခဲ့တဲ့သုတ်တံတွေကဘယ်သုတ်တံမေးမေးသူတို့မသိဘူးဟောကဘုရားဟောခဲ့တဲ့သုတ်တံပေါင်း4000ကျော်လောက်ပေါ့နော်4000ကျော်လောက်အကုန်လုံးတစ်ခါတည်းဟောအတိနဲ့တစ်ခါတည်းပြန်ထားပြီးသားရှိတယ်အဲသူတို့ကတော့အဲ့လိုမျိုးလို့မဟုတ်ဘူးလို့ပဲမှတ်ယူတာပေါ့နော်အဲ့လိုဆိုတော့အဲသူတို့နဲ့ကျွတ်တို့နေအဖြစ်တခြားစီပဲလို့သူပြောရမှာနော်အဲ့တော့အခုဒီမှာအဲဒီမှာရောက်နေကြတဲ့သူလေးတွေဟိုယောက်ကနေပြီးတော့ပြောတာပေါ့နော်အဲ့ဒီထေရဝါဒဘာသာကနေပြီးတော့ကျော်လွန်နေအောင်အတွက်ပေါ့နော်အေးဖះကိုနံပါတ်1မသိဘူးဟာလို့သူတို့ကဖះကိုယုတ်တုတော်ကိုလည်းဖះလို့ထင်တယ်လို့စီရီတော်လည်းဖះလို့ထင်တယ်လို့အဲ့ဒီယုတ်တုတော်တွေစီရီတော်တွေဖះလို့ထင်လို့မလို့အဲ့ဒီဖះကိုဆွနေသွားကျွေးရည်ရည်သွားတိုက်အဲရည်ရည်ဆက်ကတ်တယ်ပေါ့နော်ဆွနေဆက်ကတ်တယ် ਨੇ ပန်းနေကိုလည်းသွားလှူအေးအဲ့ဒီယုတ်တုတော်ကိုပန်းသွားလှူလို့လည်းဘာမှမဖြစ်ဘူးလို့စီရီတော်ပန်းသွားလှူလို့လည်းဘာမှမဖြစ်ဘူးလို့တကယ်တမ်းကတော့ဒါတွေကဥဒိတပဲလို့ပြောမစွနော်အထိမ့်မှတ်ပစ္စည်းတွေပဲလို့အထိမ့်မှတ်ပစ္စည်းကိုဖះထင်နေလို့တော့ဤဘက်လူမျိုးတွေလို့ဖြစ်မှာလို့ဟိုတိဘက်ရောက်တော့ကတိဘက်လူမျိုးတွေကဖះကိုဘယ်လိုသိနေလို့ဆိုရင်တော့စေတီတွေကိုဖះလူထင်တာတို့ရလဲပဲဟိုအိန္ဒိယမှာရှိနေတဲ့အဲစေတီကြီးတစုဆိုလို့ရှိရင်စေတီကြီးတစုရဲ့နာမည်ဟာဖះပဲလို့တို့ကပြောတာမင်းတို့ဖះဘာလို့ဆိုတော့အဲ့ဒါပဲအဲနောက်တစ်ခါတို့စီကိုလာပြီးတော့အစအဆုံးတရားဟောတဲ့ဘုန်းကြီးပေါ့အဲ့ဒီဘုန်းကြီးကိုလည်းတို့ကဖះထင်တယ်တို့ကဒီလိုပြောတာပေါ့နော်အဖေဖះလို့ပြောတဲ့ခါကျအေးမင်းတို့ပါနေကြတယ်လို့အဲဒါလိုပဲပြောရတာပေါ့နော်သူကဘာပြောလဲဆိုရင်တော့ဖះဆိုတာလို့လူသားกว่าလို့လူကနေပြီးတော့မှအသက်9နှစ်လဲလူဝက်10နှစ်လဲလူဝက်အနှစ်20လဲလူဝက်30ဖြစ်တော့တောင်လူဝက်လို့နောက်ထပ်30နာမရောက်ခင်29နှစ်တော့သူဖះဖြစ်အောင်ကြည့်မယ်ဆိုပြီးတခါလာလူဖြစ်ကိုစွန့်လာခဲ့တာလို့အော်29နှစ်ကနေပြီးတော့တော်တဲ့ထွက်လာခဲ့ပြီးတော့တရားကျင့်တာ6နှစ်ကြာတယ်လို့6နှစ်ကြာတဲ့အခါကျတော့လည်းပဲတရားမရဘူးပြလို့မရတော့35နှစ်ရှိသွားပြီလို့အဲ35နှစ်ရှိတဲ့အချိန်ထိတရားမရတော့ကဲဒီတရားတွေလည်းစွန့်လိုက်တော့မယ်ဆိုတော့သူတို့အဲတရားတိချောင်းဖြစ်တဲ့တရားတွေကိုအဲစွန့်တော့တာစွန့်ပြီးမှနောက်ကြတော့မှသူအဲပြန်နေလိုက်တော့တာအဲဘောဒီပဲအောင်မတရားထဲပဲသူစဉ်းစားပြီးနေလိုက်တယ်အဲဒီလိုနေရင်ကနေမှသူတရားရလာတာလို့အဲ့ဒီတရားကိုကြတော့မတိကြဘူးအဲ့ဒီတရားကိုမတိတဲ့အတွက်တကယ်တရားကိုမတိဘူးလို့အဲ့တော့ဘုရားဟာတကယ်တိုင်းကတော့လူသားပဲအတိညာငါသာလင်တရားလို့ဘုရားရဲ့အတိညာငါသာလဲဘုရားသူအတိညာရပြီးတဲ့နောက်ပိုင်းကျမှငါခုကြပါဘုရားလူကိုခန္ဓာမင်းတို့ကြားဘူးတယ်မဟုတ်လားလို့အစဆုံးတရားဟောတဲ့အခါမှာထဲဟောတယ်လို့အရင်တော့ငါဘုရားလူဘယ်တော့မှပြောဘူးလို့လဲလို့ဆိုပြောလို့ဟောအဲ့လိုကိုပြောတယ်လို့အဲ့တော့သူဘုရားဖြစ်တာက35နှစ်ရှိပါဘုရားဖြစ်တာလို့အသက်80အထိနေလေရတယ်လို့ဆိုတော့45နှစ်နေလေရတာပေါ့လို့45နှစ်အထိဘုရားဖြစ်နေနေတယ်လို့မင်းတို့ပြောတာတွေကဘုရားမဟုတ်ဘူးဗျလို့အဲသူတို့ပြောရတယ်ပေါ့နော်တကယ်တော့ကျွတ်တို့ဒီထေရဝါဒတွေလည်းပဲအဲ့ဒီတည်းပဲထေရဝါဒဘာသာဝင်နေဆိုလို့ရှိရဲ့အဲ့လိုပဲယုတ်တုတော်တွေကိုပဲတအားစီကတ်တယ်အဲစီတီတော်တွေကိုပဲတအားစီကတ်တယ်ရွှေတကုံဆိုလို့ရှိရဲ့ရွှေလေးရွှေလေးကိုဗနေချထားတာနော်အဲအဲ့လိုဆိုတဲ့အခါကျတော့ဒါဘာလို့တာလဲဆိုရွှေဆိုတာလူသုံးပစ္စည်းပဲလူသုံးပစ္စည်းကိုဗနေစီတီကိုသွားကတ်ထားလို့ဘာဖြစ်ပါတော့ဗောအဲသူတို့ကတော့ဖျားကြီးညိုလို့ကတ်တယ်လို့တော့ပြောမှာဗောနော်ပြောင်းကြည့်တော့အဲအဲ့လိုပဲမန္တလေးမဟာမြတ်မုနီလေဒီတိုင်းမဲ့ရွှေလေးပြားဆိုခြာဤနဲ့ောခြာတာနော်အဲအဲ့လိုဆိုတဲ့အခါကျတော့လူတွေမှားနေကြတယ်ဘာလို့လူတွေမှားတာတော့ဘုန်းကြီးတွေမှားလို့မှားတာဘုန်းကြီးတွေဘာလို့မှားတာတော့သာဝကမှားလို့မှားတာသာဝကဘာလို့မှားတာတော့အဲ့ဒီဗုဒ္ဓဘာသာထဲမှာထေရဝါဒဘာသာကိုတွင်းလိုက်လို့ထေရဝါဒဘုန်းကြီးတွေရဲ့တရားကိုတွင်းလိုက်လို့အဲ့ဒါဗုဒ္ဓဘာသာမှားသွားတာလို့အဲ့လိုပြောရမှာပေါ့နော်အဲ့တော့အဲ့ဒါကိုတွဲနာနေပြီးတော့လွတ်မြောက်အောင်ယုံမှုရံအတွက်အဲ့ဒါဟောနေတာကြောက်တာအဲ့ဖះကိုနံပါတ်1သိပါမှန်ပါဗျာ
အဲနံပါတ်1ဘုရားကိုသိရုံနဲ့မဟုတ်ခဲ့နဲ့နောက်ထပ်တစ်ခုသိရမှာတော့တို့ဟာဗုဒ္ဓဘာသာလုံးပါဗုဒ္ဓဘာသာလုံးပါလို့ဆိုတော့ဘာလို့ออกมาလို့ဆိုဘုရားနောက်ကလိုက်ရပါဘုရားနောက်ကလိုက်ပါလို့ဆိုတဲ့ကြာဘုရားဘယ်လမ်းသွားသူသိရမှာဘုရားဘယ်လမ်းသွားတယ်လို့သိကျင်တယ်ဆိုလို့ရှိရင်ဘုရားဘာတွေကိုဖယ်ရှားရှောင်ရှားတယ်လို့ဆိုတာသိရမှာအဲဘုရားရှောင်ရှားတာကိုနေ့တော်အကျိုးကပြောလိုက်တယ်အဲဘုရားရှောင်ရှားတာဘာလဲလို့ဆိုတော့အစွန်းနှစ်ခုပဲဘုရားအစွန်းနှစ်ခုကိုရှောင်တယ်လို့အဲ့ဒီအစွန်းနှစ်ခုရှောင်လို့ရှိရင်ဘုရားသွားတဲ့လမ်းပေါ်လာတယ်ဒီအစွန်းနှစ်ခုကိုမရှောင်နိုင်ရင်ဘုရားသွားတဲ့လမ်းကိုမြင်လို့ကိုမရဘူးဘုရားသွားတဲ့လမ်းကိုမြင်လို့မရရင်ဘုရားခုကဘုရားလည်းရှိတော့တာမဟုတ်ဘူးတကယ်ဘုရားရှိရသွားနေတာကျွတ်ကနောက်ကလိုက်အောင်ဖះလည်းမြင်နေရတာမဟုတ်တော့ဘူးလားအဲအဲ့လိုဆိုတဲ့ခါကျညွတ်တော့ဖះလန်းကိုဖះနောက်ကမလိုက်နိုင်ဘူးမလိုက်တတ်ဘူးမလိုက်တတ်တဲ့အတွက်ဖះနောက်ကလိုက်တတ်ဆိုလန်းထင်ဖို့လိုတယ်လန်းထင်ဖို့ဆိုတာကတော့တူရှောင်ရှားတဲ့လမ်းမကိုညွတ်တော့ပြောဖို့လိုတယ်ဆိုတော့လမ်းမကိုပြောထားတယ်ဗျာလမ်းမကိုတင်ကြတဲ့အခါမှာအဲလမ်းမတစ်ခုကိုပထမဆုံးတင်ကြလိုက်တာကတမန်နေ့ရတင်နော်တင်ကြတာအဲဘယ်လိုသိရတယ်လဲလို့ဆိုတော့ကြာအစင်းရဲ့အတန်းရဲ့အနံ့ရဲ့ရတာရဲ့တွေ့ထီရဲ့ဟုတ်နော်အဲ့ဒီ၅ပါးတဲကချမ်းသာစွဲအဲ့ဒီ၅ပါးကိုချမ်းသာစွဲနေတာဟုတ်နော်အဲ့ဒီ၅ပါးကဖြစ်စီတဲ့ချမ်းသာကိုစွဲနေတာဥပမာတစ်ခုပဲဘိုးကျော်ဆိုလို့ရှိရင်ကိုယ်ကိုစွဲနေတယ်ဘိုးကျော်ဆိုရင်အရက်ကိုစွဲနေတယ်အော်ဦးကျော်ဆွေဆီလီကိုဆွဲနေတယ်ဟုတ်တော့အဲကော်ဖီကိုဆွဲနေတယ်ဟုတ်တော့မှန်ပါပါဗျာဒီနေ့ဦးကော်ဖီ6ခွက်လောက်တောက်တယ်လို့ပြောတယ်နော်ဟုတ်ပါဗျာအဲအဲ့ဒါတကယ်တော့တည်မှာဗျာနော်မှန်ပါပါဗျာအဲမန္တလေးမှာကျွတ်တို့တွေကပသိကြီးမြို့နယ်တဲ့ပါမန္တလေးတွေကအမျိုးဖြစ်တဲ့သူတွေကနေပြီးတော့သူတို့ရဲ့ဆရာဝန်ပသိကြီးရဲ့ဆရာဝန်အဲသူတည်သွားတယ်သူတည်သွားတဲ့အခါကျတော့သွားပြီးတော့ကြည့်တဲ့အခါကျတော့အဲ့တော့ကတော့ဟိုတဲ့နေရာပေါ်ကစားကြော်ကြော်ရှိတတာဟုတ်ကော်ဖီမစ်တရားမှန်ပါပါဗျာကော်ဖီမစ်ကတကယ်ကော်ဖီအစ်စ်လည်းမဟုတ်ဘူးပေါ့နော်ဓာတုဝေဒာတွေလည်းခွဲထားတာနော်အဲတကယ်တော့နုဝတ်တော်နုအစ်စ်ဟုတ်တာမဟုတ်ဘူးလို့ပြောရမယ်နော်အဲ့လိုဆိုတော့ဘာမှအာရဖြစ်တာမဟုတ်ဘူးအာတာကတော့ပြေးတာပေါ့ဟုတ်တယ်ဗလားနော်သူကအနံ့လည်းပဲကော်ဖီနံလေးနဲ့ရတာလည်းနုရတာကလေးနဲ့စကြာရတာလေးနဲ့ဆိုတဲ့အခါကျတော့ဒါကောင်းကြတာပေါ့နော်ကောင်းတော့အဲ့ဒီဆရာကအထုပ်ပေါင်းကူများစွာအဲ့ဒါပျောက်သွားရင်မတော့ပဲနေမှာဆိုလို့အိမ်မှာချိတ်ထားလို့ပြောတယ်အထုပ်ပေါင်းကူများစွာချိတ်ထားလို့ပြောတယ်သူအဲ့ဓာတွေကိုတနေ့တနေ့အများကြီးအများကြီးတောက်ရာနေပြီးတော့သူသေးတာလို့ပြောရမှာပေါ့ယောဂရပြီးတော့ပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်ကော်ဖီမစ်ဆိုတာကော်ဖီမစ်ကနေရေနွေးနဲ့ဖြော်လိုက်ကော်ဖီတစ်ခွက်ရတယ်လीဒီကော်ဖီတစ်ခွက်ကတကယ်နို့လေးနဲ့တကယ်ကိုကော်ဖီအစ်စ်ကလေးနဲ့လောက်ထားတာဆိုရင်တော့အဲ့ဒါ4-500လောက်တာမှာခုခင်ပါဆိုရင်4-500လောက်တာမှာခုတော့100ပူပူကလေးလောက်ပဲတန်ရတာဆိုတော့ဘယ်လိုလုပ်ကော်ဖီအစ်စ်နို့အစ်စ်တရားအစ်စ်နဲ့လောက်နိုင်တော့မှာလဲဗောအဲ့လိုဖြစ်တဲ့အတွက်ဒါတွေဟာတကယ်ကိုလက်ရှောင်အောင်မယ့်အရာတွေဘယ်လိုမှမစင်းစားနိုင်တဲ့လူဝဲဆက်တောက်နေရမယ့်အရာဖြစ်တယ်เนาะအဲအဲ့ဒါကိုအဲ့ဒါကိုဘာဖြစ်လို့လဲလို့ဆိုရင်တော့အရာသာကိုစွဲနေတာဟုတ်ရနော်ဒီအရာသာစွဲပဲနော်ဒီအရာသာစွဲနေတဲ့ခါကျတော့ဒီအရာသာစွဲနောက်ကိုလိုက်နေတယ်လိုက်ပြီးတော့အရာသာစွဲအမြင်နဲ့ပြောတာတွေလှုပ်တယ်ဟုတ်နော်ပြုတာတွေလှုပ်တယ်နေတာတွေလှုပ်တယ်အပြောအပြုအနေကာယဝစီမနှောပေါ့အပြောရောဝစီအဲအပြုရောကာယအနေရောမနှောပေါ့အပြောအပြုအနေတွေလှုပ်တယ်လို့ဆိုတဲ့ခါကျတော့ဒါဆိုရင်တော့မှားပြီလာလာမာပြီတစ်ချက်လာမာပါဗျာပါတာပေါ့ဗျာကိုနေဝဲတပြုတ်ပြုတ်ဝါပြီနေတာတွေတော့ပြည့်အဲလေးပဲတမများများတောက်နေတာတွေတော့ဟုတ်နော်ပါဗျာပြီးတော့ဝင်ပါတယ်ဗျာအဲအဲ့လိုဆိုတော့ဒီသူလည်းပဲဖျားနောက်ပဲလိုက်လို့ရပါလို့ဖျားသွားကြရသွားကိုလည်းသွားကြရသွားပေါ့အဲ့လိုဖြစ်တာပေါ့နော်အဲ့လိုသူလည်းပဲရောက်တယ်ဗျာပြီးတော့ပါပါတယ်ဗျာဟုတ်တယ်အဲ့ဒီဗုဒ္ဓဘာသာလို့လည်းပြောလို့ဖြစ်ပါမလားဗျာဘာသာတော့အတူပါဗျာအဲဘာဘာလားလို့ဟုတ်တယ်သူများလိုက်တဲ့ဘာသာလိုက်တာပေါ့နော်ဘိုးတွေဘွားတွေသွားကြတယ်တောက်ကနေသူတို့နောက်ကနေအုတ်ထဲမှာလိုက်တာပေါ့နော်ဟုတ်လားမဟုတ်လားတော့ဟုတ်လားမဟုတ်လားတော့ပြောသူလည်းမရှိတော့မသိဘူးပေါ့ဗျာနော်
ပြောသူဆိုတာတိသူကမှပြောထိုင်တာမှန်ပါဗျာတိသူမရှိရင်မပြောနိုင်ဘူးပြောရရမယ်ဗျာတိတိဓမ္မတော့ကနေပြီးတော့ဒီနေ့အထိဟုတ်နော်တိသူလည်းတယောက်မှမရှိခဲ့ဘူးလို့ပြောရမယ်ဟုတ်နော်တိသူလည်းတယောက်မှမရှိခဲ့ဘူးအဲ့ဒါကျုပ်ကတော့တိသွားတယ်ဟာဘုန်းကြီးကလည်းသူ့ကိုသူကြားထင်ထားလိုက်တာလို့ဒီလိုတော့ပြောစရာရှိတာပေါ့နော်မှန်ပါဗျာတကယ်တော့ဘာဖြစ်လို့ဘုန်းကြီးကတိတာတော့ဘုန်းကြီးကရိုးရိုးကိုလည်းကနေဖောက်လိုက်တာရိုးရိုးရဲ့ဗုဒ္ဓဘာသာကနေဖောက်လိုက်တာရိုးဗုဒ္ဓဘာသာကနေဘာလို့ဖောက်တာတော့ဆိုတဲ့အခါကျတော့ဖះကိုအဲရိုးရိုးနေတာပဲဘုန်းကြီးဖြစ်နေပထမတဝါလဲရိုးရိုးဘုန်းကြီးဇာတိတင်ဘုန်းကြီးလို့လို့ဟုတ်နော်ဒုတိယတဝါတတိယတဝါနောက်ဆုံးပိတ်တော့25ဝါအထိပေါ့နော်အဲ့ဒီလိုမျိုးလို့ဘုန်းကြီးပေါ့မှာနေပြီပဲဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျငါတော်ရမှနေတာဆိုတော့ငြိမ်းချမ်းလိုက်တာဘာဖြစ်လို့ငြိမ်းချမ်းတာတော့ဆိုတော့ငါတရားရလို့ငြိမ်းချမ်းတာပေါ့ဟာတရားရတယ်ဆိုမင်းတရားပြောစမအောင်လို့ဆိုရတယ်ပြောစရာမရှိဘူးမှန်ပါပါလက်စောရကပြောစရာမရှိတော့ငါဘယ်လမ်းကလာတယ်လို့လည်းမသိဘဲနဲ့ဒီနေရာရောက်နေတယ်လို့ဆိုတော့မျက်စိလည်ပါပဲလို့အဲ့တော့အဲ့ဒီလိုမျက်စိလည်တာတော့အဖြစ်ခံလို့မဖြစ်ဘူးဆိုပြီးတော့ပမာပြေမှာရှောက်ပြီးတော့တရားရတဲ့သူတွေရှောက်ရှာဦးမှာပဲဆိုပြီးရှောက်ရှာတယ်ကိုရတာနဲ့ခတ်ဆင်ခြင်းနေကြည့်ပဲတရားရတာအဲ့တော့သူတို့လည်းပဲဘယ်ကလာလို့ဒီရောက်တာလဲလို့သူတို့မသိဘူးအဲမသိတဲ့အခါကျတော့အဲသူတို့လည်းမျက်စိလည်းပါဟာလို့အဲ့လို့ဆိုရင်တော့လို့ငါတော့ဖြစ်သူတို့ဘာရတယ်လို့မသိရင်လည်းပဲသူတို့ဟာသူတို့မသိချင်နေပါစေငါကတော့ငါရတာဘာရတာလို့တော့သိအောင်တော့လုပ်အောင်ပဲလို့ဘာရတာလို့သိအောင်လုပ်တော့ကိုယ့်ရဲ့ညှိချမ်းတယ်လို့ဆိုတဲ့ဟာကဘာမှမဟုတ်တာနဲ့ရတာဘာမှမဟုတ်တာဆိုတာဘာလို့ဆိုတော့ဘာမှမရှိတာကြီးကိုငါသိတာဘာမှမရှိတာသိတာဆိုဘာမှမရှိတာဟာအာယုံလားဟာလို့ဆိုမရှိတာလည်းအာယုံပဲလို့မရှိတာအာယုံလို့ဆိုရင်ကဲပြတ်သားမရှိတာဘာလို့ပြတ်သားမအောင်လို့အဲ့ဒီအာယုံကဘာအာယုံလို့ဆိုတာပြတ်စရာကိုမရှိဘူးအဲ့ပြတ်စရာကိုမရှိတဲ့အခါကျတော့အဲဒါတော့အာယုံမဟုတ်ဘူးဖြစ်ရမယ်အာယုံမဟုတ်ရင်ဘာလဲโอ้อายุบ่รู้สิเอตู่บ่รู้งะรู้อ่ะติอ่ะแหละบ่าบ่มีสิดาตู่ติดาโหท่องจี้เหเนาะติอ่องหลุดดาอายุก็นี่หลุดอ่ะอายุหมูเบ้เนี่ยတော့เบ้ติเลยสว่าဖြစ်ပါဘူးติเลยสว่ากูก็อายุหุบหลุดติดาป้อบ่อุบาตโกเตยเป็นตะเป็นกูတွေ့တယ်ถ้าเตยเป็นเบ้หลุดติเลยสิเนาะเตยเป็นก็เตยเป็นติได้สิทธิ์กูဖြစ်สิเลยหลูก็แล้วเว้หลูติได้สิทธิ์กูဖြစ်สิเลยကားမြင်လိုက်တယ်ဆိုတော့ကားလည်းပဲလူတည်တဲ့စိတ်ကိုဖြစ်စေတယ်ကားကိုတည်တဲ့စိတ်ဟောလူကိုတည်တဲ့စိတ်တဲ့ပင်ကိုတည်တဲ့စိတ်ဩစိတ်တည်ဆိုတာတည်တယ်ဆိုတဲ့စိတ်ကအာယုရှိပါဖြစ်တာခုအာယုမရှိပဲဆိုတဲ့အခါကျတော့အာယုကဘာမှမရှိတာကြီးကဘယ်လိုလုပ်ပြီးတော့ငါစိတ်ကိုဖြစ်စေလဲစိတ်ဖြစ်စေမတော့အာယုဘောဆိုပြီးကလာအဲ့ဒီစိတ်ဖြစ်စေတဲ့အာယုကဘာအာယုလုံးလို့ဆိုတာကိုတွေ့လိုက်တော့ဘာမှမရှိတာဟာအာဂတာဘောအာဂတာဆိုတာဒီနားမှာလည်းအာဂတာရှိတယ်ဒီကောင်းကင်မှာမှအာဂတာရှိရဘူးဒီနားလည်းအာဂတာရှိတယ်ဘိုးကျော်အိမ်သားထိုင်နေတယ်မှန်ပါဗျာဘိုးကျော်ကနေပြီးတော့ဒီဘက်နေရာရွှေ့ထိုင်လိုက်ရဲ့ဘိုးကျော်ထိုင်တဲ့အတိုင်ဘိုးကျော်ခေါင်းနေရဘိုးကျော်လက်နေရဘိုးကျော်ပေါင်နေရဘိုးကျော်ရဲ့အဲဒီခြေထောက်နေရအဲ့ဒီနေရာတွေကအကုန်လုံးအာဂတာပဲလေမှန်ပါဗျာလွတ်တော့ဘူးဩလို့ဒါဟိုတို့တရားထင်ဒါကြီးမြင်နေတာဟိုတရားထင်တာဟိုလို့ဆိုတော့ဒီအာဂတကိုတိတာကြီးရတော့ဘယ်တရားဟုတ်ပါမတော်ဘူးပေါ့အာဂတဆိုတာဟာအာဂတတိတဲ့စိတ်ကြတော့အာဂတနိစာယေရဏစိတ်လို့ခေါ်တာ။ဩအာဂတနိစာယေရဏစိတ်ကအာယုဘစိတ်ကြီး။ဟာအာယုဘစိတ်ဟာတရားမဟုတ်ဘူး။အရိယစိတ်မဟုတ်ဘူးပေါ့။အဲ့ဒါအနေမှာအာယုဘစိတ်တိတော့အာယုဘဝိဘက်လည်းတစ်ခါတိပြအောင်။ဒီချိန်တော့ဝိဘက်ဆိုတာဘာလို့လဲမသိဘူး။ဒီဘက်ဘဝကဖြစ်တာလောက်တာကနောက်ဘဝကြမှာဖြစ်မှာလို့ဒီလိုသိတာဟုတ်အဲ့လို့ဆိုတော့နောက်ဘဝကြမှာဖြစ်မဲ့ဝိဘက်ကိုကမသိရဘူးလို့ဆိုတဲ့ခါကြတော့သူတွေကကံပဲသိကြတယ်ဝိဘက်မသိဘူးအဲဘာဖြစ်လို့ဒီအာကတသိတဲ့စိတ်ကနောက်ဆိုရင်လည်းအကုန်လုံးလျှောက်ပြီးအာကတပေါက်နေရသလဲဥပမာကိုယ့်ဝတ်ကိုကြည့်လိုက်တော့ပါအဲနာဝကအဝတ်ကဘယ်ဟာတော့တကယ်တော့ဒီချီအတိုင်းချီပင်ကအဝတ်လားအဖောက်ချီပင်ကအဝတ်လားချီပင်ကအဝတ်မဟုတ်ပါဘူး
ချီပင်ကချီပင်ပါပဲပေါ့အဝတ်ဆိုတာကအဲ့ချီပင်ရဲ့အချက်ကြကြကလေးအခုံအကျော်ကလေးနဲ့ရက်ထားတာကိုပဲသူ့ဒါအဝတ်လို့ပြောတာပါပေါ့ဒီအဆောက်အဦကြီးဆိုတာလည်းပဲဘယ်ဘရုံတိုင်ကအဆောက်အဦကြီးလားတန်းကအဆောက်အဦကြီးလားအမိုးကအဆောက်အဦကြီးလားဟာတခုတည်းကတော့အဆောက်အဦမဟုတ်ဘူးဒီအဆောက်အဦဒါတွေအကုန်လုံးကစူပေါင်းပြီးနေနေတဲ့အနေထားကိုဒါသမုဒ္ဓိသစ္စာခေါ်တာပေါ့ဒါကိုစုနေတဲ့ဟာကိုအဆောက်အဦခေါ်တာဟုတ်အဲ့လိုသိပြီးတော့ပရမတ်လည်းသိတယ်ဟုတ်တော့သမုဒ္ဓိလည်းသိတယ်ဒါပဲသိတယ်ပရမတ်နဲ့သမုဒ္ဓိပဲသိတယ်ဒီသမုဒ္ဓိကနေပြီးတော့ရှေ့ဆက်ပြီးတော့တခါတည်းအမှုမသိဘူးပြောမစွေတော့အီချင်းကိုမသိဘူးမှန်ပါဗျာအချင်းရာကိုသိတယ်မှန်ပါဗျာအခြေအနေကိုလည်းသိတယ်မှန်ပါဗျာဩအဲ့ဆိုတဲ့အခြေအနေကဘာဖြစ်တာလို့ဆိုအဲ့ဆိုတာတိုင်တို့တန်းတို့မိုးတို့ကားတို့အခင်းတို့ဒီအခြေအနေတွေလျောပတ်စွာစုဝေးလိုက်တဲ့အခါကျတော့အိမ်ဆိုတဲ့အချင်းယာကြီးပေါ်လာတာမှန်ပါဗျာဒီအချင်းယာကြီးကဘယ်လိုအီချင်းရှိတယ်လဲလို့မသိစေဘူးဘယ်သူမှမသိစေဘူးမှန်ပါဗျာအဲ့ဒီအချင်းယာကအီချင်းတစ်ခုဖြစ်စေတယ်လို့ဒီအီချင်းစီရောက်အောင်ဘယ်သူမှမတွက်တာဘူးရှိတာလောကကြီးမှာအခြေအနေရဲ့အချင်းယာရဲ့ဒီဟာပဲရှိတယ်လို့ဒီလိုသိကြတာပေါ့နော်အဲ့ဒါနဲ့哦งาအခုလိုမျိုးလို့တည်တာဒါဆိုရင်တော့ဘာနဲ့တည်တာလို့ဆိုရင်တော့ကံနဲ့တည်တာမဟုတ်ဘူးလို့ဝိဘက်နဲ့တည်တာလို့ကံကပြီးခဲ့ပြီအဲ့ပြီးခဲ့တဲ့ကံရဲ့နေရာမှာဝိဘက်ကနေနေရာယူနေတာလို့လို့ဆိုရင်ဝိဘက်ကငါမဖြစ်ထိုက်ဘူးမှန်ပါဗျာငါမဖြစ်ထိုက်ရင်ဒီဝိဘက်ကဘာလို့ဖြစ်မှာတော့မြမမာမဖြစ်ရမှာအာဂတနိစ္စယေနဝိဘက်ကအာဂတဖြစ်မှာဖြစ်တယ်အာယုဘမြမမာမဖြစ်ရမှာအာယုဘမြမဆိုတာရှိလို့လားငါစားရတည်ထားတာပဲအာယုဘပြမရှိတယ်ဘယ်မှာရှိတာတော့မိုးပေါ်မှာလို့ပြောတယ်ဒီအာယုဘပြမဆိုတာကြီးကမရှိဘူးမင်းလဲမြင်ဘူးတာလည်းမဟုတ်ပဲနဲ့အာယုဘပြမမှာမင်းဖြစ်နိုင်မယ်ပြောတယ်မင်းတကယ်ဖြစ်နေတာကြတော့လည်းပဲမင်းကနေပြီးတော့တကယ်ဖြစ်နေတာတော့အတိအမှန်မပြူဘူးကိုမသိတဲ့ဟာတော့အတိအမှန်ပြူနေဆိုမဟုတ်သေးဘူးပေါ့ဒါလို့ဆိုရင်ဒီငါမှာဖြစ်တယ်လို့ဆိုတာဟာအာယုဘပြမမှာဖြစ်တယ်ဆိုရင်တော့ငါဖြစ်တာကတော့အမှားပဲ။ငါဖြစ်တာကအမှန်ဆိုရင်အာယုဘပြမမှာဖြစ်တယ်ဆိုတာလည်းအမှားပဲ။အဲ့နှစ်ခုတစ်ခုတော့ဖြစ်ရမယ်လို့ဆိုရတဲ့ကြ။ဖြစ်လို့လည်းမကောင်းဘူးလို့စားတဲ့ပေတွေကလာတာလို့။ငါကိုယ်တွေကလည်းဖြစ်လို့လည်းမကောင်းဘူးလို့။တကယ်ကိုယ်ကိုယ်တွေဖြစ်နေတာဆိုတော့ဒါလို့ဆိုရင်ညှိလိုက်စမ်းဆိုပြီးညှိလိုက်တော့ဩငါနဲ့ပြမနဲ့အတူတူဖြစ်သွားပြီပေါ့လို့။ဘာဖြစ်လို့လဲဆိုအဲ့ဒီပြမဒီအာယုဘကံကိုလုံးလိုက်တဲ့အတွက်အဲ့ဘကံရဲ့ဝိဘကဆက်ပြီးတော့ပွေကြတာလို့အဲ့အဲ့ဘကံဇောပြီးတဲ့နောက်ပိုင်းကျတော့အဲ့ဘပွေကြတာပေါ့နော်အဲ့ဒီအဲ့ဘပွေဟာအဲ့ဘမြမာရဲ့ပဋိဒိဋ္ဌိပဲလို့ဩငါမှာလာပြီးတော့အဲ့ဘကံကိုလုံးတဲ့ခါကျအဲ့ဘဇောပြီးတဲ့ခါကျအဲ့ဘပွေကလည်းငါကြတာဆိုတဲ့ခါကျဩငါကအဲ့ဒါအဲ့ဘပဋိဒိဋ္ဌိဖြစ်တာဟုတ်လို့လူတွေရဲ့အာယုဘပဋိသေရီနဲ့ငါဖြစ်ထွန်းနေရတဲ့သူဆိုတော့ငါတိတာတွေကအာယုဘနဲ့တိနေဆိုတော့ဒါငါအာယုဘဖြစ်မှာပေါ့လို့အဲ့ဒီအာယုဘဖြစ်မှာကိုမိုးဘွားနေပြီးကိုယ်ကိုယ်တော့ဆွဲချလိုက်ပြီအဲ့လိုပဲလူစီယူဘဖြစ်မှာတွေကခေါ်လို့မေးတော့အဲ့လိုပဲယူဘလုပ်ငန်းတွေကိုလုပ်ပြီးလို့ဆိုလို့ရှိရင်ယူဘဖြစ်မှာဖြစ်ပြီကာမဒေဝဖြစ်တဲ့ဟာတွေကြတော့ခေါ်လို့မေးတော့သူပေးတာတွေကာနာတွေကုညီတာတွေရိုင်းပင်တာတွေလုပ်ပြီးလို့ဆိုလို့ရှိရင်သူ့ကိုလူတွေကနေအာကိုးကြတာပေါ့နော်အာကိုးကြပြီလို့ဆိုရင်အာကိုးရလောက်အောင်သူရဲ့တောက်ပမှုကလည်းရှိနေတာဆိုတော့ဩဒီတောက်ပမှုကိုပါဠိလိုခေါ်လို့ရှိရင်ဒိဗ္ဗဒေဝပဲဒေဝဆိုတာနတ်ပဲဩနတ်ဆိုတာမိုးပေါ်မှာဆိုတာဟုတ်ကူဟာလို့လူတွေပဲလို့အဲ့ဒါလိုပဲတခါတည်းတစီတွေရောတရေတွေရောကုလပိတ်တာတွေရောအတူတကယ်တွေရောငရဲတွေရောပေါ့ဗျာဒါတွေလည်းပဲသူတို့ကမဟုတ်တာတွေလုပ်ပြီလို့ဆိုရင်မဟုတ်တာတွေလုပ်တဲ့အတွက်မဟုတ်တဲ့အကောင်ပလောင်တွေသူတို့ဖြစ်သွားကြတာပဲလို့ကံလို့ရကံလုပ်ပြီးနောက်ဝိဘက်ဆက်ကြတယ်အဝိဘက်ကြရင်အကောင်ပလောင်ဖြစ်တာပဲအဲ့ဒီအကောင်ပလောင်ဖြစ်တာကိုလူကိုမဖြောက်တတ်တဲ့အခါကျအကောင်ပလောင်မမြင်ဘူးဥပမာဘိုးကျော်ရက်တည်တောက်တယ်ဆိုလို့ရှိရင်ဘိုးကျော်ကိုဘိုးကျော်လို့ပဲမြင်နေကြတယ်ဟုတ်ဘူးနော်ရက်သမားကြီးလို့မမြင်ဘူးဆိုတော့နော်အဲရဲ့သမားကြီးလို့မမြင်ဘူးလို့ဆိုရင်တော့ဒါကတော့လူသိနေတာဟိုလူကအားကောင်းနေတာဟို
တကယ်ကတော့အရက်တွေသိသိတော့လို့ရှိရင်အရက်ကပဲဘူးကြော်ကိုဒါယူသွားတော့မှာပဲဗျာနော်အဲလိုပဲဖြစ်မှာပဲဟောခုဝိုးကြော်ရဲ့ဆေးလေးတွေတောက်တယ်ဟုတ်နော်ဆေးလေးတွေတောက်လည်းပဲအဲ့ဒီဆေးလေးကပဲဝိုးကြော်ကိုတော့ဖြစ်သေးရယူသွားတော့မှာဗျာနော်ခေါ်သွားပါခရီးရဟုတ်တယ်ဟုတ်ပါဗျာဟုတ်တယ်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်လူဟာဩမှားကြတာလို့ဟုတ်နော်ဖះမလျှောက်ရမယ့်လမ်းတွေကိုရှောက်နေကြတာဆိုတော့ဒါမလျှောက်တတ်တော့တာလို့ဖះနောက်ကမလိုက်တတ်တော့တာပေါ့နော်ကံပိုင်ကတ်လျှောက်တာဟုတ်တယ်အဲ့တော့တို့ဗုဒ္ဓဘာသာလောက်ကြမှာဗုဒ္ဓဘာသာလောက်ကြမှာဆိုရင်ဖះလျှောက်တဲ့လမ်းတိမှာ깟ပဲမှန်ပါဗျာဖះလျှောက်တဲ့လမ်းတိကျင်နေဆိုရင်ဖះဖယ်ရှားတဲ့လမ်းမားတွေကိုတိကျလိမ့်မယ်ဖះဖယ်ရှားတဲ့လမ်းမားတွေကိုဖះကပထမဆုံးဖះဖြစ်ပြီးနောက်ပြစ္ဆဝကီရိုစီကိုသွားပြီးတရားဟောတယ်ဖះဖြစ်တာကဘောဓိပဲအော်ဟိုပြစ္ဆဝကီရိုနေတာကမိဂရာကိုပြောသူမှာမိဂရာကိုနဲ့ပြစ္ဆဝကီနဲ့ဆိုရင်ဘိုင်းတရားလောက်တော့ဝေးမယ်ပေါ့နော်အဲ့ဒါကြီးကိုသူချီချီသွားပြီး2ရက်3ရက်လောက်သွားလိုက်တဲ့အခါမှာပြစ္ဆဝကီရိုစီရောက်တဲ့အခါမှာသွားတရားဟောတယ်ဒါပထမဆုံးဟောတဲ့တရားအဲ့ဒီတရားရဲ့နာမည်ကဓမ္မစကြာသုတ်တံလို့ဓမ္မစကြာသုတ်တံပေါ့နော်ကြားဘူးလားဓမ္မစကြာအဲကျွတ်တန်နေဖတ်တန်နေတော့ကြားဘူးမှာပါဟုတ်ပါဘုရားဟောစေခုဥဒ္ဓဘာတိညာနာဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိတဲ့ကျွတ်ကြတာကြားဘူးတယ်နော်ကြားဘူးလားဘုံဘောကတက်တယ်ခုနှစ်ခုနှစ်ယူလို့အဲ့တော့ပြတ်နေအဲအဲ့ဒီအဲ့ဒါဓမ္မစကြာပဲအဲ့ဒီဓမ္မစကြာဟောတော့မယ်ဆိုတော့ဘုရားပထမဆုံးဟုတ်တယ်အဲ့ဒီတပါးစကြာတုတ်တာနဲ့ပထမဆုံးစကားလုံးလေးတလုံးကိုစပြောလိုက်တယ်မှန်ပါဗျာဘယ်လိုပြောလဲဆိုတော့ဒွေမေဘိတ်ခွေအန္တာပပိစီဒေနာနတေဝိတပါတဲ့အဲ့ဒါဘာတော့ဆိုတော့ယဟန်တို့ရေအစွန်းရောက်နေတဲ့တရားနှစ်ပါးကိုဒီပပိစီတာဖြစ်တဲ့ပုဂ္ဂိုလ်တွေကမပြီးဝဲရဘူးဟောအဲ့လိုပြောတာဗျာအဲ့တော့ဓာတုလမ်းမနှစ်ခုကိုသူပြောတာပဲအစဆုံးစပြောတာနော်အစဆုံးဟောတဲ့တရားရဲ့အစဆုံးစကားလုံးပါကိုအဲ့ဒါထွက်လာတာ။ဟောအသွင်ရောက်နေတဲ့တရားနှစ်ပါးရှိတယ်တဲ့။အဲ့ဒီနှစ်ပါးကိုတရားကျင့်ကြတဲ့ပုဂ္ဂိုလ်တွေတရားကိုအဲသူ့နောက်ကလိုက်တဲ့သူတွေပေါ့ဗျာနော်။အဲ့ဒီပုဂ္ဂိုလ်တွေကမမီဝဲရဘူးလို့သူပြောတယ်ဗျာ။အဲ့တော့ဒီအသွင်ရောက်နေတဲ့တရားနှစ်ပါးဘာတုံးလို့ဆိုလိုက်ခါကြတော့ယောဇာအယံကာမဒုက္ခံလိကာနုယောဂောယောဇာယအတ္တကိလဝထာနုယောဂောနဲ့ငချက်ဟောတော့ကာမဒုက္ခံလိကာနိယောဂောဆိုတဲ့လမ်းကြောင်းကိုတောတံဘိုးကလည်းဖြတ်ပြသေးတာဟီနောအညာစားပဲကံမောတဲ့အကျမ်းစားပဲဟီနောကံမောပောထုဇဏီကောတဲ့ပုထုဇဉ်တို့ရဲ့ဒါအတိတရားပဲတဲ့အနာရိယောတဲ့ဘလို့ပါအရိယာမဖြစ်နိုင်ဘူးတဲ့နတ်ထတန်ဤတော့တဲ့ဘာမှအကျိုးမများဘူးတဲ့သုံးမရတော့ဘူးသုံးမရဘူးလို့အချက်၅ချက်နဲ့တံဘိုးဖြတ်တယ်နောက်ဒုတိယရဲ့အတကိလပဋ္ဌာန်ယောဂကြောင့်လေသူတံမိုးကလည်းပဲဖြတ်ပြတာပဲသူကတော့တံမိုး၃ချက်ဖြတ်ပြတယ်ဒုက္ခောတဲ့အဲဒုက္ခပဲရောက်ပါပဲတဲ့အနာရိယောတဲ့အရိယာဘယ်လိုမှဖြစ်နိုင်ဘူးတဲ့အနတ္ထတ ayi တော့ဘယ်လိုပဲလည်းသူဟာကျိုးမများဘူးတဲ့အဲ့လိုသူကတံမိုးဖြတ်ပြတယ်ဒါဘုရားတရားဟောတာရဲ့ပထမဆုံးစကားရဲ့နောက်နောက်စကားနှစ်ခွန်းဟဲ့လားအဲ့တော့အဲ့ဒီစကားနှစ်ခွန်းနဲ့ပထမဆုံးစကားတစ်ခွန်းဖြစ်တဲ့ကာမဒုက္ခံလိကာနုယောဂလို့ဆိုတဲ့ဟာကိုကျတော့ဘယ်သူမှဗမာမပြန်တတ်ဘူးမှန်ပါဗျာဗမာမပြန်တတ်တော့ဘာလို့တော့ဆိုတော့ဘုန်းကြီးတွေကတခါတည်းသူတို့မျက်လွှာလေးချချပြီးတော့ပဲသွားကြတယ်ဘာလို့ဆိုတော့ကာမအယုန်တွေကသူတို့ကိုချုပ်ကြိုက်သွားမှာဆိုရင်လို့ပေါ့အဲအဲ့လိုမျိုးလို့ဖြစ်တယ်အဲလို့ဆိုတဲ့အခါကျတော့ဒါလည်းပဲမတိလို့မှန်ပါဗျာတကယ်တိလို့ရှင်တော့အဲ့လိုပဲလုံးပါလဲပေါ့နော်အဲ့ဒါလေးကိုမနေ့ကတိဖို့ရအတွက်အဲ့ဒါကိုသူတို့ကိုဗမာပြန်ပြီးတော့အဆူခိုင်းနေဗျာနော်ကဲဒါလေးရွတ်ပြရတော့ပါဦးပါတယ်စေအစာကလည်းပြရတာအတွေ့အကြုံချမ်းသာစွဲအနေနဲ့ယောဂီတွေလောက်တာကိုရှောင်ရမယ်။ဟုတ်တာကာမဒုက္ခလေးကမြောခရဲ့စကားပဲဗျာ။မှန်ပါဗျာ။ဒါအချင်းစုတိတာပေါ့နော်။မှန်ပါဗျာ။အတန်နေလဲကျွတ်တော့ကတိတာပေါ့နော်။အနတ်နေတော့အရသာတွေတို့အတွေ့အထိတွေတို့တိတာပေါ့နော်။မှန်ပါဗျာ။ကဲဦးကျော်ကော်ဖီပေးကြိုက်တယ်ဆိုတာအရသာဆွဲလို့ပေါ့နော်။မှန်ပါဗျာ။အနတ်လည်းဆွဲလို့ပေါ့နော်။အဲဆေးလေးအဲဆေးလေးကိုကြိုက်တာလည်းပဲအနံ့ဆွဲလို့ပေါ့နော်မှန်ပါဗျာပြီးတော့ဒီအဆွဲနဲ့တခါတည်းအဲပြောပြနေမလို့ရဘူးလို့ဆိုတာပဲသူဆွေဆေးလေးလည်းတောက်တည်တယ်ကိုနေအဲဟိုလည်းပေါ့ဒါတွေလည်းစားနေပဲဝိုးကြော့ဆွေကိုနေလည်းစားနေတယ်ဟုတ်တယ်ပေါ့နော်ရက်တွေလည်းတောက်နေတယ်
ဒါတွေဘာတွေတော့လို့ဆိုရှင်ဘုံတကညီငွေတွေဘုံအမားတွေအမားတွေဖြစ်တဲ့အတွက်ပျော်မွေ့နေတော့တေရောပေါ့ဗျာဒါတော့ပျော်မွေ့နေမိဝဲတာပဲဟုတ်ပါတော့ညီငွေမှသူကဖြစ်မှာအဲဒါကြောင့်လို့မမိဝဲရဘူးလို့ဖះပြောတာလေအဲ့တော့ဘာတွေကိုမမိဝဲရမှာတော့အစင်းနေအတန်နေအနတ်နေအရသာတွေအတွေ့အထိတွေကနေဖြစ်စေတဲ့အဲချမ်းသာစွဲအဲ့ချမ်းသာစွဲအမြင်နဲ့ဟောဒါလို့ရင်တော့ချမ်းသာမှာဟာဒါလို့မှချမ်းသာမှာဟာဟောအဲ့လိုမြင်တာပေါ့ကော်ဖီကလေးတောက်လိုက်ရင်တော့ချမ်းသာသွားမှာဟာဟောအဲ့လိုဖြစ်မှာပေါ့နော်ဆေးလေးကလေးတောက်လိုက်ရင်တော့ဒီခါတဲ့အာသာပြေသွားမှာဟာအာရက်ကလေးတောက်လိုက်ရင်တော့အာသာပြေသွားမှာဟာကွန်ကလေးဝါလိုက်ရင်တော့အာသာပြေသွားမှာဟာဟုတ်တယ်မလားနော်မှန်ပါဗျာမှန်ပါတယ်အဲ့ဒီအာသာဆိုတာဘာလဲလို့ဆိုတော့အဟောင်းကိုဒီခါတဲ့စွဲနေတာပေါ့အာသာခေါ်တာပဲဟုတ်တယ်မလားနော်အာတာဆိုတာအာတဝပါပဲဗျာနော်အာတဝကိုပမာနေပြီးတော့အာတဝလို့မပြန်တော့ဘယ်နဲ့အာတာလို့တွေပြောလိုက်တာပါဗျာနော်အဲ့တော့အဲ့ဒီအာတဝတွေတခါလေမိဝဲပြီးတော့နေနေတယ်အဲ့ဒီအာတဝတွေကလူကိုလွှမ်းမိုးပြီးနေနေတယ်ဆိုရင်ဖျားလန်းတော့မတွေ့တော့ဘူးသူကဖျားလန်းမဟုတ်တဲ့လန်းတလန်းကိုချော်သွားပြီလို့သူလိုပြောကြဆိုနော်ကိုကဗုဒ္ဓဘာသာလို့ခံယူထားနေမှာတော့ဖျားရဲ့အလေးရအောင်ယူရမှာပေါ့နော်ဘုရားရဲ့အလင်းရကျင်နေဆိုရင်ဘုရားသွားတဲ့လမ်းနောက်ကနေပြီးတော့ဖြောင်းဖြောင်းလိုက်မှဖြစ်မှာဗျဖြောင်းဖြောင်းလိုက်တာအောင်ကလည်းပဲသဘောတရားကိုသိနေမှဖြစ်မှာဗျသဘောတရားဘာလို့ဆိုတော့ပထမဆုံးအစွန်းရောက်နေတဲ့လမ်းမှားကဘာလဲပြန်ရွတ်လိုက်ကြပါဦးဗါလဲအစင်းတန်ရရတာတွေ့ကြည့်ချမ်းသာစေအမြင်နဲ့ပြောပြနေလို့ဆောင်းပါပဲဩတာပထမဆုံးပဲတခါဒုတိယအစွန်းကြတော့အရှင်းတန်နာရတာတွေ့ထိဟုတ်လို့ချမ်းသာမဲ့အမြင်အာဘလောက်ကြီးပဲလှပတဲ့ဟာဖြစ်ပြီးလှပတာမသိဘူးဟုတ်ဘူးနော်အဲဘလောက်ကြီးပဲတခါတဲ့ကောင်းတဲ့တန်ဖြစ်ကောင်းတဲ့တန်လည်းမသိဘူးအဲဘလောက်ကြီးပဲတခါတဲ့အနတ်နေရတာတွေဖြစ်နေနေအဲ့ဒီအနတ်နေရတာတွေမသိဘူးဆိုတော့မသိအောင်လုပ်တဲ့လုပ်ငန်းရှိတယ်အဲ့ဒါတော့ဘာလဲလို့ဆိုလို့ရှိရင်တရားပြသကြတဲ့လုပ်ငန်းပေါ့တရားပြသကြတယ်ဆိုတာကရုပ်ပဲကြည်နေမင်းသွားတယ်ဆိုရင်သွားတာပဲကြည်နေအဲမင်းလှုပ်တယ်ဆိုရင်လှုပ်တာပဲကြည်နေဟောအဲ့လိုမျိုးလိုခိုင်းတဲ့အခါကျတော့အဲ့ဒါပဲကြည်နေရတော့အစင်းတန်နိုင်ရတာအတွေ့အထိတွေကိုမသိတော့အဲအဲ့ဒါဆိုရင်တော့အစင်းတန်နိုင်ရတာအတွေ့အထိချမ်းသာမဲ့ဖြစ်ပါပြီလှုပ်တော့လှုပ်နေတယ်လှုပ်နေပဲလို့လည်းချမ်းသာမဲ့နဲ့လှုပ်နေတာအဲချမ်းသာမဲ့အမြင်အဲ့ဒီအမြင်နဲ့အပြောတွေအပြုတွေအနေတွေကိုလှုပ်ပြီလို့ဆိုရင်တော့အဲ့ဒါဟာတော့ဖြစ်ဒုတိယဒါအစွန်းပဲလို့ပြောပါဘူးအဲ့လမ်းနှစ်လမ်းကိုသွားလို့ရှင်ကတော့ဖျားလမ်းကိုမရောက်တော့ဘူးအခုကျုပ်တို့သာသနာအဲ့လမ်းနှစ်လမ်းနဲ့အပြည့်သွားနေတာအဲ့လမ်းနှစ်လမ်းပေါ်မှာပဲသူတို့သွားနေကြလားအဲ့လို့ဆိုတော့ဖျားရဲ့မိစိမပฏิဝဒါဆိုတာဘယ်တော့မှမရောက်တော့ဘူးညာတော့ဘယ်တော့မှမရောက်တော့ဘူးလို့ဆိုတာကိုယ်သာညံ့လို့ကိုမရောက်တာလို့မဟုတ်ဘူးကိုယ့်ရဲ့တကယ်ပညာရှိတဲ့ကိုယ့်ရဲ့ဆရာဆရာတွေလည်းမရောက်ဘူးဘာဖြစ်လို့မရောက်တာလဲမေသူတို့အတိညာမရှိလို့မရောက်တာမဟုတ်ဘူးဟုတ်ဘူးနော်သူတို့လမ်းလွဲနေလို့မရောက်တာသူတို့တင်ကြားတင်ယူရတဲ့စာပေတွေကိုအလွဲတွေတင်ယူရတာကိုအလွဲတင်ယူရခေါင်းတင်ယူရတာကိုမသိဘူးဘာလို့မသိတာလဲဆိုတော့ဒါကိုကလေးတို့ကဒုတ်မိုးပြီးတကလားဆုံးမခဲ့တယ်ဆိုလို့ရှိရင်အဲ့ဆုံးမချက်ကသူ့သေးထိသူကဆွဲလန်းသွားတာလေသူ့ကိုအဲ့လိုပဲဒီမိဘလုတဲ့သူကဒုတ်မိုးပြီးတကလားသူ့ကိုသုံးပါခဲ့တယ်ဆိုရင်တော့အဲ့ဒီသုံးပါချက်အတိုင်းသူပြီးနေတာလို့ပဲခုဒီသာသနာတော်မှာလည်းပဲအာနာမိုးပြီးတခါလာဒီသာသနာတော်ကိုတခါတည်းထိမ့်ခဲ့တာကိုအုတ်ချုပ်တဲ့အစိုးရတွေကနေပြီးတော့ပေါ့နော်ဘယင်တွေကနေပြီးအဲ့လိုအုတ်ချုပ်တဲ့ဘယင်တွေကနေထိမ့်တဲ့အခါကျတော့ဟောဒီလူတွေကတခါတည်းဘယ်လိုမှပြန်လဲလှည့်ပြောင်းပြီးစဉ်းစားစရာကိုမရှိဘူးဒီဟာအတိုင်းသာလုံးဆိုတဲ့ဟာမျိုးလို့နေဆိုတော့အဲ့စာပေရေးကြတာပေါ့အထက်ကထာရီတို့ဒီဟာရီတို့စာရီရေးကြတာပေါ့အဲ့ဒီရေးချက်တွေအကုန်လုံးမှားတဲ့ခါကျတော့ဖះတရားဘယ်နှနေရမယ့်တောင်မသိဘူးဖြစ်သွားပါဗျာအဲ့ဒါနဲ့မှားကုန်ကြတာဘုန်းကြီးတွေဟာလည်းညာမရှိလို့မဟုတ်ဘူးဟုတ်ဘူးနော်အဲကျွတ်တို့ကလည်းညာရှိလို့သိတာမဟုတ်ဘူးကျွတ်တို့လည်းပဲတာမန်အသိပဲကျွတ်တို့ကနေဘာဖောက်လိုက်တယ်လဲလို့ဆိုတဲ့ခါကျတော့ကိုကအဲ့ဒီခုနကပြောခဲ့တဲ့အာယုဘမှန်သိတဲ့ခါကျတော့ဟာဖះကြီးသွားမှာပဲကွာလို့ဖះမရှိတော့တာတော့အမှန်ပဲလို့မရှိတော့တာအမှန်ဖြစ်ပေမဲ့လို့လည်းပဲသူ့ရဲ့တရားဟာဖះပဲလို့ဖះပြောခဲ့တဲ့စကားကိုမတို့သိနေတာပဲလို့သူ့တရားတွေထဲမှာအရိယာတရားကိုရှားပဲဆိုတော့ရှားတော့သ
ူတရားထိုက်ကတော့အရိယတရားတွေပါမင်္ဂလာတုတ်ကလည်းအရိယတရားပဲဝိဒ္ဓတုတ်ကလည်းအရိယတရားပဲဒါပဲလို့အဲ့ဒါတွေကိုအရိယတရားမှမသိပါဘူးသူတို့ကအရိယတရားမှမသိတော့ရှာရင်ရှာရင်နဲ့တဏှာကြတော့ဘာသွားတွေ့လို့ဆိုတော့မြတ်စွာဘုရားကပရပိုက်ကြီးတယောက်ကိုပြောတဲ့စကားသွားတွေ့တယ်ပရပိုက်ကြီးကမြတ်စွာဘုရားကိုမေးတာမြတ်စွာဘုရားမြတ်စွာဘုရားဒီအယူဆအရတည်ဆောက်နေတာဘသူမှနားမလဲချဘူးဒီလိုလည်းနားမလဲဘူးအဲ့လိုမြတ်စွာဘုရားရဲ့အယူဆကတတ္တဝါတွေသိပြီးနောက်ဖြစ်တယ်ဆိုတဲ့အယူဆကိုအခြေခံပြီးတော့တည်ဆောက်တာလားအဲ့လိုမေးတယ်မေးတဲ့ခါကျဘုရားအမေးပြီးတဲ့ခါကျပြန်ပြေတယ်မင်းပြောတဲ့တတ္တဝါတွေသိပြီးနောက်ဖြစ်တယ်ဆိုတဲ့အယူဆကမပြောဘူးလေဒီလိုဆိုရင်တတ္တဝါတွေသိပြီးနောက်မဖြစ်ဘူးဆိုတဲ့အယူဆကိုအခြေခံပြီးတော့ဒီတရားဓမ္မကြီးကတိဆောက်နေတာလားဖေလို့မေးတာပေါ့နော်အေးမင်းပြောတဲ့တတ္တဝါတွေသိပြီးနောက်မဖြစ်ဘူးလို့ဆိုတဲ့အယူဆလည်းပဲငါစကားတောင်မပြောဘူးဟာဖေမပြောဘူးဆိုလားဩအဲ့ဒါတိသွားတယ်ဗျာကျုပ်ကတိသွားတာနော်တခြားဘုန်းကြီးတွေလည်းသိပါတယ်တခြားဘုန်းကြီးတွေကတိတ်ကြီးအလေးထားပြီးတော့ဖတ်တာမဟုတ်တဲ့အခါကျတော့သူတို့စာတင်တယ်လို့ကလေးတွေညာခါလတာတာနဲ့တခါတည်းဆိုကြတယ်ဆိုညာခါလည်းမသိဘူးလတာတာလည်းမသိဘူးเนาะသူတို့စာတဲ့အတန်ကိုအတန်ဖြစ်အောင်သူတို့ထွက်တတ်တာပဲစာဖတ်တတ်တယ်ပြောရတာ哦အဲ့လိုပဲသူတို့လည်းစာပဲဖတ်တာပဲအဲ့စာတဲ့အတိတ်ပဲမသိပါဘူးဘယ်လိုပြောတာအဋ္ဌကထာကဘယ်လိုပြောထားလဲဆိုတော့အဲ့ဒါတဲ့ပါကုံညမှာဆိုရင်လို့ဘုရားကပြောခဲ့တာပါတဲ့သူယူပါတယ်ပေါ့ဗျာဘုရားကသူမယူပါဘူးလို့ပြောတဲ့ဟာကိုတောင်းမှအဋ္ဌကထာယူတယ်ဘုရားယူတယ်တဲ့ပြောအဋ္ဌကထာနောက်ပဲလိုက်ပြီးတကလားအဋ္ဌကထာဆိုတာထေရဝါဒဘာသာတွေကရေးခဲ့ကြတဲ့စာတွေအဲ့တော့ထေရဝါဒဘာသာဖြစ်တော့တာပေါ့တော့အဲ့ဒါနဲ့ပဲအဲ့ဒီတုတ်တံလည်းပြတ်တော့တာပေါ့ကျုပ်ကတော့အဋ္ဌကထာလည်းအလေးမထားဘူးအဲ့လိုဆိုတဲ့ကဘုရားကတကယ်မယူဘူးတဲ့လားပေါ့ငါတို့ကသိနေတာဘုရားဆိုတာဟာ90နှစ်တကွာထက်ကလေးကဗျာဒိတ်ရပြီးတကလားဘုရားဖြစ်ပါရမီတွေဖြစ်လာလို့အခုဘုရားဖြစ်တာလို့သိရတယ်အဲ့ဒါရောတကယ်မဟုတ်ဘူးလားကျောက်ကဗျာမေးတယ်ဟာဘုရား90တကွာထက်က तू အဲဗျာခရစ်မောနော်ဘုရားဒီပင်ကရာဘုရားစီမှာ तू ကနေပြီးတော့တခါတည်းလမ်းဖို့နေတာမပြီးသေးတဲ့အတွက်ตุ๊กโกตะราหลบไปตุ๊กโกวะนี่หยอดตั๋วบาลูกพะย่ะก็บอกได้คําว่าตั๋วบูเมถะตะเกร้อมิ้นแล้วเว้ยง่าหลูเว้ยนอก90เนี่ยตะกะบาชื่อได้เฉยจ้ะรอกอฎมะซวยนามเว้ยนามพะย่ะผิดมาลูกญาติไปไล่ได้เลยฮ่าพะย่ะญาติไปด่าผิดเบ้บ่ไม่ใช่หูลูกพะย่ะฮ้อท้าได้ตุ๊ดตันผิดได้บาลีดอนี่แล้วเบ้บาลีดอมามาไม่ใช่หูเบ้บาลีดอมามาไม่ใช่เว้ยเนี่ยดูก็บ่รู้ติเนี่ยล่ะအော်ဘုရားရဲ့အထုပ်ပတ်တွေကိုအလှပါရေးကြတဲ့သူတွေကရေးချွတ်ထားတာကြီးကျွတ်တို့လည်းပါအခုလုံးဆွဲပြီးနေပြီဆိုတော့ရှိတာပေါ့အဲ့တော့ဘုရားဟာဘယ်မင်းဖြစ်ခဲ့ဘူးလားဘယ်ယဟန်ဖြစ်ခဲ့ဘူးလားဘယ်ပုံနာဖြစ်ခဲ့ဘူးလားဘယ်ကုံတယ်ဖြစ်ခဲ့ဘူးလားအကုန်လျှောက်ပြီးတော့950ဆိုတဲ့ဟာတွေလည်းပဲသူတို့ကနေပြီးတော့ရေးကြတယ်ဗျာအဲ့ဒါလိုရေးတဲ့အခါကျတော့အဲ့ဒါတွေဆွဲနေကြတာတကယ်ဘုရားဟောတဲ့မှာအဲ့ဒါတွေပါလားပါဘုရားဟောတဲ့တုတ်တံတွေတေးချာဖတ်ကြည့်လုံးဝကျုပ်ကအကုန်လုံးကိုရေးပြီးသွားပြီအဲ4000နဲ့500ကျော်လောက်ရှိတဲ့ဟာပေါ့နော်လုံးဝမပါဘူးအဲ့ဒီအော်ဘုရားမပြောတဲ့ဟာတွေကဘုရားဘာသာကိုကူးကွယ်ကြတယ်လို့ဆိုတဲ့သူတွေစီမှာအကုန်ရောက်နေတာလို့အဲ့ဒါကြောင့်အကုန်ပေါက်မားနေတာဆိုရင်ကျုပ်ကတော့ဘုရားကတတ္တဝါတွေသိပြီးနောက်မဖြစ်ဘူးဆိုတာကိုတကယ်မပြောခဲ့ဘူးတဲ့လားအတူကနိဗ္ဗာန်ဆိုတာကျုပ်တို့တေးပြီးနောက်ဘာမှမဖြစ်တော့တာလို့ကျုပ်တို့မှတ်ယူနေတာဒါဘုရားဟောတယ်လို့လည်းသိနေတာအဲ့တော့ဘုရားကအဲ့ဒါသူမပြောခဲ့ဘူးသူပြောတယ်ကျုပ်တို့တေးပြီးနောက်နိဗ္ဗာန်မရောက်သေးရင်တော့ဒုက္ခတိဖြစ်ဖြစ်ဒုက္ခတိဖြစ်ဖြစ်ဘဝတစ်ခုကိုသွားရမှာအဲ့ဒီသွားရမှာလည်းပဲဒါဘုရားဟောခဲ့တယ်လို့ကျုပ်တို့သိနေတာအဲ့ဒါလည်းဘယ်ပါဘယ်ဘုရားဘယ်မှမှဘုရားမဟောခဲ့ဘူးအဲ့လိုဆိုတဲ့အခါကျတော့ဘုရားကနောက်ဘဝလည်းရှိတယ်လို့သိတယ်တော်ဘဝလည်းနိဗ္ဗာန်ရောက်ရင်တော့မရှိတော့ဘူးလို့ဆိုတာသိတယ်လို့အဲ့ဒါသူပြောခဲ့လို့သိတာလို့ဘယ်လိုဘုန်းကြီးတွေဘယ်သူမှမသိဘူးတော်ဘဝကိုဘယ်သူမှမသိတာကို तू ကသိတာဆိုတော့ तू ဟောခဲ့လို့ဒါပေါ်လို့ခေါ်ကျွတ်တော့သိနေတာလို့အခုတော့နှုတ်နဲ့တွတ်တွတ်ရွတ်ပြီး तू ပြောတဲ့စကားကိုကြားပြီ तू မပြောဘူးတဲ့ကြည့်ပါဟာတကယ်မပြောဘူးတဲ့လားပေါ့တကယ်မပြောဘူးတဲ့လားလို့ဆိုတဲ့ခါကျတော့
အထထအဲ့ဒါမျိုးတွေကိုရှားဖွေးကြည့်တဲ့ခါကျတကယ်အဲ့ဒါတွေကိုထထပြောတယ်သုတ္တံပေါင်း20ကျော်လောက်အတိအကျပြောတယ်ဂျန်နေသုတ္တံတွေလည်းအများပြားလည်းပဲပြောပါတယ်အဲပြောပြီမဲ့ရုတ်တရက်အဲ့ဒါကိုနားမလည်ဘူးဖြစ်တယ်ကဲတယ်လို့ဆိုရင်ဘာကြောင့်မပြောတာလဲဖရားလို့အဲ့ဒီပရပိုက်ကလည်းပြန်မေးတယ်ဗျပြန်မေးတော့အဲ့ဒီဖရားကလည်းပြောတယ်ဗျဒါကြီးပြောရင်မိစ္ဆာဒိဋ္ဌိဖြစ်ပါဘောတဲ့မိစ္ဆာဒိဋ္ဌိခီးခဲကြီးဖြစ်ပဲမိစ္ဆာဒိဋ္ဌိကန္တာယာကြီးဖြစ်မယ်မိစ္ဆာဒိဋ္ဌိတောဥ်ကြီးဖြစ်မယ်ဟောအဲ့လိုတွေပြောတယ်တယောက်တယောက်မသိတာကြီးပြောကြရတာဆိုတော့ငင်းခုံလို့မဆုံးလဲဖြစ်မယ်ဘယ်လိုမှနိဗ္ဗာန်ကိုရောက်စေနိုင်တဲ့အတ္တိတရားလည်းမပေါက်စေနိုင်တာဖြစ်မယ်ဒါဖရားအဲ့ဒီလိုကိုပြောတာဆိုတော့ဟာသူဟာကြိတ်ကြိတ်ပြီးတော့ကိုပြောတာဟာလို့အဲ့လိုဆိုတော့လို့ဒါကတော့တကယ်မပြောတာအမှန်ပဲဗျာလို့တကယ်မပြောတာအမှန်ပဲလို့ဆိုတော့ကဲတယ်လို့ဆိုရင်ငါတို့ကယူနေတယ်ဘာလို့ယူနေတာတော့သူပြောခဲ့တယ်လို့ဆိုလို့မို့ကျွတ်တော့နေပြီးတော့ယူနေတာတယ်လို့ဆိုရင်ငါတို့ကသူ့နောက်ကမရှိတော့ပါလား तू ကရှိရင်လွင့်တော့ကြည်ရတော့ကျွတ်တော့လွင့်ညာလွင့်ဖြစ်နေတာပါလားလို့ तू နဲ့ကိုယ်နဲ့တခြားစီဖြစ်နေပြီပဲလို့အဲ့ဒါကိုသိပြီးတကလားကဲတယ်လို့ဆိုရင်ပြတ်စွာဘုရားမပြောတာကနောက်ဘဝဖြစ်တယ်လဲမပြောဘူးမဖြစ်ဘူးလဲမပြောဘူးလို့ဆိုတဲ့ဟာကိုသူပြောတာပေါ့တော့သူလို့ဆိုသူဘာပြောသလဲဘာလို့ဖို့အရှင်ဘုရားယဟန်လောက်တာလဲလို့ပြီးပြီပြီးတဲ့အခါကျငားတဲ့လူတွေဒုက္ခကိုမသိဘူးတဲ့ဒုက္ခသိအောင်ပြောပြဖို့ဒုက္ခဖြစ်ကြောင်းလို့လည်းပဲရှိတော့နေတယ်မသိဘူးတဲ့ဒုက္ခဖြစ်ကြောင်းသိအောင်လို့ဒုက္ခလွတ်ကြောင်းကိုလည်းပဲလွတ်ကြောင်းလဲတကယ်ရှိနေတယ်ဒုက္ခလွတ်ကြောင်းလည်းပဲမသိနေတဲ့အတွက်သိအောင်လို့ဒုက္ခလွတ်ရအောင်လည်းပဲရှိနေတယ်တဲ့အဲ့ရှိနေတာကိုသိအောင်လို့ဒါဘုရားလောက်တာလို့ဟောဒီလိုပြောတယ်ဗျာကဲကတို့လည်းပဲဟုတ်တယ်ဒုက္ခလည်းမသိဘူးဒုက္ခဖြစ်ကြောင်းလည်းမသိဘူးဒုက္ခလွတ်ကြောင်းလည်းမသိဘူးဒုက္ခလွတ်ရလည်းမသိဘူးလို့ဆိုတော့အရိယသစ္စာ၄ချက်ကိုမသိဘူးပေါ့ဗျာသူကအရိယသစ္စာ၄ချက်သိဖို့ရအတွက်လောကသိဖို့ရအတွက်သူဟောတာဖြစ်တယ်လို့ဆိုတဲ့အခါကျဟာလို့ဒါတော့ဖြစ်တို့ကတော့ဒီဘုရားနောက်ကနေမလိုက်လို့တော့ဖြစ်ကုန်မှာဖြစ်ဘူးလို့ဘုရားနောက်ကနေလိုက်မယ်ဆိုရင်ဘုရားကလည်းမရှိတော့ဘူးနှစ်ပေါင်း2500ကျော်သွားပြီအခုသူ့နောက်ကလိုက်မယ်ဆိုရင်သူ့နောက်ကလိုက်သူကငါတယောက်တည်းဖြစ်နေလိမ့်မယ်ပေါ့ငါဆရာဖြစ်တဲ့ဥပိ္ပဇေဆရာလည်းပဲနောက်ဘဝဖြစ်တယ်ယူတာပဲလို့တကယ်လို့ဒါနိဗ္ဗာန်ရောက်ရင်နောက်ဘဝမဖြစ်တော့ဘူးလို့လည်းသူကယူတာပဲလို့ငါဆရာရဲ့ဆရာဖြစ်တဲ့ငါဆရာဥပိ္ပဇေရဲ့ဥပိ္ပဇေဆရာလည်းဒီတိုင်းယူတာပဲငါကတရားဓမ္မတွေတင်ပေးတဲ့ဓမ္မဆရာကလည်းပဲနောက်ဘဝဖြစ်တယ်လို့ယူတာပဲလို့အဲ့ဓမ္မဆရာရဲ့ဆရာတွေကလည်းပဲနောက်ဘဝဖြစ်တယ်လို့ပဲယူတာပဲအကုန်လုံးသူတို့ရဲ့ယူတာပေါ်မှာမိပြီးဟောပြောချက်အရာဗုဒ္ဓဘာသာဝင်အကုန်လုံးကလည်းပဲနောက်ဘဝဖြစ်တယ်လို့ယူနေတာအဲ့တော့ငါကအဲ့ထဲရတွေဖောက်ပြီးနောက်ဘဝဖြစ်တယ်လို့ဆွဲဟာကိုငါမယူတော့ဘူးလို့လှုပ်လိုက်ရဲ့ပင်တယောက်တည်းနေဝင်ရလားအကျုပ်ကလည်းတောချောင်းလေးနဲ့ထေရမိုးချောင်းလေးနဲ့နေနေတာဆိုငါတောထဲနေနေတာပဲလို့ဒီထေရမိုးချောင်းလေးလည်းပဲပြက်သွားရင်ပြမိုးလိုက်ရောပဲလို့ဒါအဲ့တော့ဆွမ်းကလည်းပဲစားစရာလည်းပဲရွာထဲသွားပြီးတော့ဆွတ်ခတ်လိုက်တာပဲလို့ဆိုရခဲ့ကြလက်ကခုနှစ်ရက်လောက်ခတ်လိုက်ရင်စားလောက်အောင်ရပါပြီကဲဒါလို့ဆိုရင်ငါစားရေးရနေရေးရဝူရေးဆိုတာကတော့လို့ဒီတင်ကလည်းအကြာကြီးဝတ်ရတာပါလို့တကယ်လို့ကဒါဒီစုပ်ပြဲသွားလို့ဘသူမှပေးသူမရှိတော့ဘူးဆိုရင်လည်းပဲဒါလူများတွေပြစ်ထားတဲ့အဝတ်စုပ်တွေပါလေကောက်ကက်ပြီးတော့တခါလေရှောင်းဖို့ချုပ်လုပ်ပြီးသားလားဒါဝတ်လိုက်ပြီးတာပါပဲကဲဒါလို့ဆိုရင်တယောက်တည်းမကလို့တခြားနဲ့ကြံကြံလို့ဖះနောက်ကတော့လိုက်ကိုလိုက်ပါဆိုတော့ကျုပ်ကနေပြီးတော့ရှေးဘွားနောက်ဘွားတွေကိုအဲစကားမပြောတော့ဘူးအဲ့လိုစကားမပြောတော့တဲ့အတွက်ဒီအသည့်တွေပေါက်လာအဲဒီအသည့်တွေပေါက်လာတဲ့ခါကျတော့ကဘာအေးရဘုန်းကြီးတွေကိုသူတို့ပေါ်လာတဲ့ခါကျတော့အဲကျုပ်တိပြီးနောက်အကျုပ်က30လောက်ပါတည်တာဆိုတဲ့အခါကျတော့30လောက်တည်နောက်ထပ်15ဝါလောက်ကြာတဲ့အခါကျတော့သူတို့ပေါ်လာပြီ။ကဘာကြီးပေါ်လာပြီ။ကဘာကြီးဘုန်းကြီးတွေပေါ်လာတဲ့အခါကျပေါ်လာခြင်းတဲ့ပြိုင်နဲ့သူတို့စီကိုလှမ်းတင်တာပဲ။လှမ်းတင်တော့သူတို့ကလည်းတရားဆွဲပြီးကျုပ်ကိုဖြုတ်တာပဲ။အဲလိုဖြစ်တယ်။အဲ့တော့တကယ်မျောလင့်ထားတာတဲ့တော့ပူသေးတယ်လို့ပြောကြသူ။အဲကျုပ်ပြတကယ်ထေရဝါဒကနေပြီးလွင့်ဆင်သွားပြီ။အဲလွင့်ဆင်သွားလဲပြီးတာပဲလို့သူတို့ကမဟုတ်တာတွေကိုပဲပြောနေကြရတာဆိုတော့မဟုတ်တာကလွဲချော်တဲ့အပြောပြောပြောရင်သူတို့ကဖန်ချီဒုက္ခပေးတာမျိုးလောက်တာပေါ့လို့
သူတဲမှာမရှိတော့ဘူးသူတို့နဲ့ဘာသာတခြားဖြစ်သွားပြီဆိုရင်ကိုယ်လည်းဖန်ဆီးပြီးတော့အပြစ်ပေးတာမျိုးလုပ်လို့မရတော့ဘူးဆိုပြီးတော့ယုတ်ကတော့အတိရှိရှိနဲ့အဲပိစုပန်ကာမဝါဒဗုဒ္ဓဘာသာဆိုပြီးတော့ခံယူလိုက်တော့တာပေါ့နော်အဲဒါလိုခံယူလိုက်တာပေါ့ဗျာမိပြီးတကလားယုတ်ကတော့အထီးကျန်လို့ပြောကြပါလို့ကျုပ်နောက်ကလူလေးတွေအရောဖြစ်လက်ချိုးရည်လွတ်တော်ရလောက်တဲ့အနေထားပေါ့ဗျာရှိသေးတယ်လို့ပြောရမှာပေါ့နော်အဲ့တော့ဟေးဘလောက်ဖြစ်နေငါတယောက်တည်းဖြစ်နေငါတခြားနဲ့ဖြစ်နေနေလို့ငါထောင်ကြလို့လူတွေကနေခွာသွားလဲသွားပါသေးလို့ငါပြန်ပြားတယ်ထောင်ကနေပြန်လာတဲ့ခါကျတော့လည်းပဲနင်းနေဖြစ်ဖြစ်ဒါငါဖြစ်အောင်တော့နေပါပဲလို့ကျုပ်ဆိုရင်အလေရွားတဲ့သွားနေမယ်လို့တောင်းစီကူးခဲ့ရန်ကုန်ကားနဲ့လာနေတော့အာဟောဒီကားလာရဲ့အနောက်ဘက်ကရွားတောင်းကြီးထဲမှာလို့ရေပြနေလဲရှိပါပါလို့ရေထွက်တဲ့နေရာကြီးလဲရှိပါပါလို့အဲ့ဒီနေရာတွေကိုငါနေပြီးတာပါပဲလို့ဟောအဲ့လိုမျိုးများတောင်းကျုပ်စီကူးကူးတယ်ဘုန်းကြီးကဘုန်းဝါဒီနေရာကောင်းပါလေအဲဒါအဲ့လိုပဲရန်ကုန်မှာရောက်နေတော့နောက်တော့အဲဒီနေရာပိုင်တဲ့သူလဲဘုန်းကြီးပြန်လာရဲ့နေရာမရှိဖြစ်မဆိုးလို့ဒီနားစီမှာသူဒါဒီဖောက်ကိုလေးလှုပ်ထားလိုက်တယ်တပည့်တော်နေကြင်ပြောပါလို့ဟုတ်ပါဗျာဟုတ်ပါနေကြင်ပြောပါဆိုတော့ကျုပ်ကလည်းအေးပြလို့အဲစဉ်းစားတာပေါ့လို့စဉ်းစားတာပေါ့ဆိုပြီးသူ့အိမ်ကိုကျုပ်ကခေါ်သွားတယ်ဆုံးကပ်မယ်ပေါ့နော်ဆယ်နာရီလောက်ကြာတော့သူ့အိမ်ကိုရောက်သွားတဲ့အခါကျတော့သူတို့ကဆုံးပြင်းနေကြတော့မှကျုပ်ကလိုချက်ဒီဇဝဲလေးမှာထိုင်နေတယ်ဇဝဲအောက်မှာစာအုပ်တွေပြည့်နေကျုပ်ထောက်တဲတော့ရေးခဲ့တဲ့စာအုပ်တွေကိုသူကရိုက်တာဗျာရိုက်တဲ့အခါကျအဲ့စာအုပ်တွေဆွဲကြည့်လိုက်တော့ဟာလာကားထောက်တဲ့ရေးခဲ့တဲ့စာတွေပဲဒီမှာတော့အပေါ်လေးစလုံးတင်တယ်ဖြစ်နေပြီဆိုတော့အာဒီလူတော်တော်အားထုတ်တဲ့လူပဲပေါ့အဲ့ဒီလူတော်တော်အားထုတ်တဲ့လူဆိုရင်တော့ဘယ်သူ့မြေနေရာလဲငါကတော့ပြောမွေးမွေးနေတော့မှ깟ပါပဲဒါနဲ့ရန်ကုန်ပြန်ရောက်တယ်ဆိုရင်ပဲပြန်ရန်ကုန်ပြန်မရောက်ခင်ကတည်းကရန်ကုန်မှာရှိနေတဲ့လူလေး2ယောက်3ယောက်ကိုကဲဒီအိမ်ကိုစုထားနေကြကွာကားရောက်လာတော့မယ်အဲ့တော့မင်းတို့နဲ့စကားပြောကြတိုင်မင်းစရာရှိတယ်ဆိုပြီးတော့ငါတော့ဒီသွားနေတော့မယ်လို့သူတို့ပြောတာပေါ့ပြောတော့သူတို့ကနက်ဖြန်လောက်တပတ်ခါလောက်ရောက်တဲ့ခါကျဒီလာပြီသူတို့ကကြည့်ကြတယ်ကြည့်တဲ့ခါကျမကြိုက်သူလည်းရှိကြိုက်သူလည်းရှိပေါ့နော်ကဲပါဘုန်းကြီးနေချင်တော့လည်းနေပါဆိုပြီးတော့သူတို့ခွင့်ပြုရတာပေါ့နော်ရုပ်ကလည်းဒီကိုလှမ်းပြီးကြောင်းကြလိုက်တယ်ဟေးငါလာပြီနေတော့မယ်လို့ဆုံးဖြတ်ပြီးပြီအမင်းလှုပ်တော့နေကြဖြစ်အောင်ဆိုတော့သူအိမ်သားလေးပါလေးလှုပ်တော့တာပေါ့နော်ရည်စင်လေးပါလေးဖြစ်အောင်လည်းပဲသူလှုပ်တော့တာပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်ကျုပ်ကတော့တယောက်တည်းကြံလဲလုံးပါလို့ဆိုတာမျိုးလို့ဖြစ်တဲ့အခါကျတော့ဒါဘာပြောတာလဲဆိုရင်တော့အစောပိုင်းကပြောတဲ့စကားဆိုရင်တော့မသိတာမရှိပါဘူးဘာလို့လဲဆိုရင်တော့အချင်းလဲလူတိုင်းသိတယ်ဒီအချင်းကနေပြီးအစွဲကိုလဲလူတိုင်းဖြစ်စေတယ်အတန်လဲလူတိုင်းသိတယ်အတန်ကနေပြီးတော့စွဲစီတယ်ဆိုတာသိတယ်အနတ်နေအရသာတွေအတွေ့အထိတွေဆိုတာလဲလူတိုင်းသိတယ်ဒီအနတ်နေအရသာတွေအတွေ့အထိတွေကလူတွေကိုစွဲစီတယ်စွဲစီလို့ဘို့လို့အဲ့ဒီစွဲတာတွေနောက်ကိုပဲလူတွေကနေမခွာနိုင်ဖြစ်ပြီးတကလားလိုက်နေရတယ်လို့ဆိုတာလူတိုင်းသိတယ်အဲ့တော့အစင်းသာနန်းရသာအတွေ့အထိချမ်းသာစွဲအမြင်နဲ့ပြောတာတွေမလုံနဲ့ပြူတာတွေမလုံနဲ့နေတာတွေမလုံနဲ့လို့ဘုရားပြောပေမဲ့လို့လည်းပဲပြောနေကြပြူနေကြနေနေကြတာပဲလူတွေမခွာနိုင်ကြဘူးလေဒီအစင်းသာနန်းရသာအတွေ့အထိချမ်းသာစွဲအမြင်နဲ့အဲကျုပ်တို့ဒါမြတ်စွာဘုရားအဲ့ဒီလိုမျိုးလိုအပြောပြုအနေလောက်တာကိုရှောင်ရမယ်တစ်ချက်ပြောတယ်ဒါကဘုရားရှောင်ခဲ့တဲ့လမ်းပဲနောက်တစ်ချက်ကတော့ဘာပြောလဲဆိုတော့အစိမ်းသာနတ်ရတာအတွေ့အထိချမ်းသာမဲ့အမြင်နဲ့အပြောပြုအနေတွေလောက်တာကိုလောက်ကြတယ်အဲ့တော့ဘာလဲဆိုရင်တရားထုတ်ကြတဲ့သူတွေအာတပည့်တော်တွေရဲ့ပါဇတ်ထဲကိုတရားထည့်လိုက်လည်းမချိုတော့ဘူးတံပြာတီးထည့်လိုက်လည်းမချင်တော့ဘူးသာထည့်လိုက်လည်းမကန်တော့ဘူးလေဒီတရားတွေကတော်တော်ကိုသူတို့လှုံ့မိုးနေပြီလို့ဆိုတဲ့ခါကျဟာဒါဆိုတော့အစင်းတန်အနတ်ရတာအတွေ့အထိရဲ့ချမ်းသာမဲ့အမြင်ပဲလို့ဒီများအဲ့လိုချမ်းသာမဲ့အမြင်မြင်ပြီဆိုရင်တော့ဒီသူကတော့လူလုံးလို့ဖြစ်တော့ဘူးလို့လူလုံးလို့ရှိရင်လည်းပဲဘာမှမလုပ်ချင်တော့ဘူးလို့ဘာလို့လဲဆိုတော့ကို့ဘာဖြစ်ဘာလုပ်ရမယ်လို့ဆိုတာလည်းပဲသူမသိချင်တော့ဘူးလို့အဲ့လိုပဲသူကသူဖြစ်တဲ့တယ်လို့သူဖြစ်ချင်တယ်လို့ဖြစ်ပါစေဆိုတာပြောလို့ထားပြီလို့ဆိုဒီသူပျက်စီးပါပေါ့လို့ဒါကိုအတ္တကိလမထာလူယောဂါလို့ဖျားနေပြီးတော့အဲ့လမ်းမကိုလည်းပြောခဲ့တယ်အဲ့လမ်းမလည်းဒီကနေ့ရိတ်သာတထောင်ဝန်ကဖွင့်ပြီးတခါလာပို့ချနေကြတယ်အဲခုနတော့ကချမ်းသာစွဲအမြင်နဲ့အပြောပြုနေလှုပ်ဖို့ရံကတော့ဘုန်းကြီးတွေဓမ္မတိကတွေတရားဟောနေတာတော့တထောင်ဝန်ကရှိမှာပါအဲ့ဒီအရာချမ်းသာစွဲအမြင်နဲ့အပြောပြုအနေတွေလုပ်ဖို့ပဲမင်းတို့ဒါမှနတ်ပြည်ရောက်ပါ
မင်းတို့ဒါမှတခါလဲလူပြည်ပြာရောက်မှာအေးအဲ့လိုဆိုတော့လုံးကြအစွဲနဲ့လုတ်ခိုက်တာချမ်းသာဆွဲပေါ့နော်အဲအဲ့လိုချမ်းသာဆွဲအမြင်နဲ့အပြောတွေပြောခိုက်နဲ့အပြုတွေပြုခိုက်နဲ့အနေတွေအနေခိုက်နဲ့အဲ့လိုဆိုအကုန်လုံးကလဲကျွတ်တို့ဘုရားဘာသာတွေလုတ်တာနှစ်လိုင်းပဲရှိတယ်တစ်လိုင်းကတော့ချမ်းသာဆွဲအမြင်နဲ့လုတ်တာတစ်လိုင်းကတော့ချမ်းသာမဲ့အမြင်နဲ့လုတ်တာချမ်းသာမဲ့အမြင်နဲ့လုတ်တာလဲဘုရားလာကြောင်းမဟုတ်ဘူးချမ်းသာဆွဲအမြင်နဲ့လုတ်တာလဲဘုရားလာကြောင်းမဟုတ်ဘူးအဲအဲ့ဒီနှစ်ခုကိုဖယ်ရှားရပဲလို့ဆိုတာမျိုးဖယ်ရှားနိုင်အောင်အတွက်ကျုပ်ကသူ့ကိုတင်းတယ်ဗျာနော်တဲဒီကနေ့ပြောမယ်ဆိုပြီးတော့စိတ်ကူးတာကလေးကတော့ဘာပြောမလဲဆိုတော့ခင်ဗျားတို့အဲထမင်းလည်းစားကြရတယ်ဟုတ်လားအဝတ်လည်းဝတ်ကြရတယ်ထမင်းစားတာလည်းပဲကောင်းမှုစားတာမဟုတ်ဘူးလို့ဟုတ်နော်ကျုပ်တို့ဘုန်းကြီးတွေကိုဘုရားတင်ပေးလိုက်တာရှိတယ်လို့ဘုန်းကြီးတွေကတော့ဘသူမှအဲ့ဒီတင်တာစီကိုရောက်အောင်ပါလည်းပဲမကြည့်ကြဘူးလို့အဲအဝတ်လည်းဝတ်တယ်အဝတ်လည်းပဲချမ်းသာဆွဲအမြင်နဲ့ဝတ်ကြတာပဲအစားလည်းပဲချမ်းသာဆွဲအမြင်နဲ့ပဲစားကြတာပဲဟုတ်နော်အနေကြတော့ဘောလို့မေးတော့အိမ်တို့ຢာတို့ကိုမရှိရင်တော့တဲလေးနဲ့နေမှာပေါ့ရှိမယ်ဆိုရင်ကတော့ဆယ်တာလည်းဆောက်ချင်ဆောက်ပါပဲအထက်20လည်းဆောက်ချင်ဆောက်ပါပဲနေပါပဲတကယ်ကိုရှေးခါကပြောခဲ့တဲ့နတ်ဘုံနတ်နန်းဆိုတာထက်တောင်းပါတာလွန်အောင်အထိသူတို့အိမ်တွေကိုမွန်းပါပြီနေပါပဲစားရေးဖို့ရေးနေရဘာအမြင်နဲ့လှုပ်တာလို့ဆိုချမ်းသာဆွဲအမြင်နဲ့လှုပ်ကြတာအဲ့လိုချမ်းသာဆွဲအမြင်နဲ့လှုပ်ပြီလို့ဆိုရင်ကတော့ဒီသူဟာတော့ဘုရားနောက်ကမရှိတော့ဘူးဘုရားလည်းသူမမြင်တော့ဘူးလို့သူပြောရမှာပေါ့နော်ဘုရားကို क्वे သွားစေနိုင်တာကဟောဒီချမ်းသာဆွဲအမြင်ကလည်းပဲ क्वे သွားစေတယ်ဒါမှမဟုတ်ချမ်းသာမဲ့အမြင်ဟောလို့မြေချမ်းသာမဲ့အမြင်လို့ရင်လည်းဘုရား क्वे သွားပြီအဲဘုရားနဲ့ဘာမှဆိုင်တော့ဘူးအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့လိုမျိုးလိုချမ်းသာဆွဲအမြင်ချမ်းသာမဲ့အမြင်ဆိုတဲ့ဒါမြတ်စွာဘုရားကပထမဆုံးဟောခဲ့တဲ့တရားတွေပါပထမဦးဆုံးပြောခဲ့တဲ့စကားပဲအဲ့ဒီစကားပြောပြီးမှအေတေခောဥဘောအန္တေအနုဘကမသူပြောတယ်အဲ့ဒီအစွန်းရောက်နေတဲ့တရားနှစ်ပါးကိုမချင်းကတ်တော့ပါတဲ့မချင်းကတ်ဘူးလို့ဆိုတာစားမယ်ဆိုရင်လည်းပဲဘာလို့ကိုစားမှာတော့စားနေတယ်ဆိုစားတာပြောက်အောင်စားမှာပေါ့သူမဟုတ်လည်းပဲကိုကပြော့နေတယ်ဆိုရင်ကိုပြော့နေတာလေးပြေသွားဖို့ရံအတွက်စားမှာပေါ့ကိုကနေမကောင်းနေဘူးဆိုရင်လည်းနေမကောင်းနေတာပြတ်သွားဖို့ရံအတွက်ပြောက်သွားဖို့ရအတွက်စားပါပေါ့အဲအဲ့လိုမျိုးလို့စားခြင်းအကြောင်းရွယ်ချက်မှန်ကိုရောက်မလုံနိုင်ရင်ချမ်းသာဆွဲအမြင်နဲ့စားတာပဲအဲ့လိုဝတ်တာမှလည်းပဲဝတ်တယ်ဆိုတာဟာအပူကာကွယ်ဖို့အတွက်အဝတ်ကိုဝတ်ရတယ်အေးကိုကာကွယ်ဖို့အတွက်အဝတ်ကိုဝတ်ရတယ်လေတိုက်တာကိုကာကွယ်ဖို့အတွက်လေပူတာကိုကာကွယ်ဖို့အတွက်အဝတ်ကိုဝတ်ရတယ်ဟုတ်တော့အဲတော့ဆိုပြီးရှက်ကြောက်ကြီးငယ်ကိုကာကွယ်ဖို့အတွက်အဝတ်ကိုဝတ်ရတယ်ဒီဝတ်ကဘလောက်တောက်ပါလဲဘလောက်လှပါလဲဘလောက်ခိုက်ပါလဲအဆရှိပြီဒီလိုမဟုတ်ရဘူးပေါ့တော့အခုတော့အဝဝရကြီးရဲ့အကြောင်းတွေကလည်းပမာဏမှန်နေရလဲပဲဘသူဘက်ကိုမမှတ်ကြတော့ဘူးမတိကြတော့ဘူးပြန်တော့အဲ့လိုမတိကြတော့တဲ့အခါကျတော့ကျုပ်ကတော့တောထဲမှာနေတဲ့အခါကျတော့ဒီပိစွဲခဏကိုသေးသေးချာချာဆင်ခြင်ပြီးတော့ကိုကွာတွေပွားများတဲ့သူဆိုတဲ့အခါကျတော့စားစရာလည်းပဲဘာကြောင့်စားရလဲဝတ်စရာလည်းဘာကြောင့်ဝတ်ရလဲဆိုရဟာဥပါဒုကမဲ့ခြေတစ်ခုကိုတောက်ပဲဗဒမြတွေးသေးဆိုတော့ဗျာကျွတ်တို့ငယ်ငယ်ကျွတ်တို့အမကစီးမကောင်းလို့ဆိုပြီးတော့အဲရန်ကုန်ကသူ့ယောက်ျားနေပြီးတော့ဗဒမြတွေးသေးကြီးတွေဒါ ship အောင်စားလောက်ရှိတဲ့ဟာကြီးပလင်းကြီးပဲအဲနှစ်ပလင်းသုံးပလင်းလောက်ပို့လိုက်တာပေါ့သူ့သားလေးကလည်းပဲ၃နှစ်သား၄နှစ်သားလောက်ရှိပြီထင်ပါတယ်အဲ့ထဲထဲမှာသူအဲ့ဒါတွေမော့လာခဲ့တာပလင်းကနေပြီးတော့အပြင်ဘက်ကျတော့ပြောသေးတာအိမ်ထဲကအပြားကြီးတွေမော့လာခဲ့တို့အပြားကြီးတွေချိုးတာဟိုအပြားကြီးကလည်းချိုးတာဆိုတဲ့အခါကျတော့ဆိုလိုတာကတော့အမကတော့ဈေးတောက်ရတာပေါ့နော်အမကဈေးတောက်တယ်ဆိုတာကတော့ဒါကသူကကောင်းလို့တောက်တာမဟုတ်ဘူးလေဒိန်ခံမှုအတွက်တောက်တာမဟုတ်ဘူးသူ့မှာစီးပူနေတာတွေတို့စီးပြက်နေတာတွေတို့ပျောက်ခွေရအတွက်တောက်တာပဲပေါ့အဲ့လိုဆိုတော့လေဘယ်ပြားတွေးစီမဆွဲပါဘူးအဲနောက်တစ်ခါကိုမီတာဇင်ဆိုတဲ့ဈေးတွေကိုဆွဲကြတာရှိသေးတယ်နော်ကုန်တာရေကို6ဆိုးရေတောက်ရတယ်6ဆိုးပြောက်အောင်ဆိုပြီးတော့6ဆိုးရေ6ဆိုးတဲ့လူကတော့6ဆိုးပြောက်အောင်တောက်တာပေါ့မစွဲပါဘူးအဲဒါ6ဆိုးပြောက်ဖို့တောက်တာပဲဆိုပြီးတော့6ဆိုးပြောက်သွားပြီဆိုရင်ဒီဆေးဖြတ်လိုက်တာပဲပေါ့အဲလိုပေါ်ပဲနဲ့ဟာကုန်ပြီတာစရာတောက်လို့ကောင်းတယ်ဟာဆိုပြီးတော့တခါလဲမူးဖို့တောက်တဲ့လူတွေကြတော့ကုန်ပြီတာစင်းကိုမပြတ်နိုင်တော့ဘူးညာအဲသူတို့စွဲကြတာအဲလိုပါပဲထမင်းစားတာလဲထမင်းရတော့ဖြစ်တကယ်တော့
လှုပ်နေအောင်ရှားနေအောင်အစားရတာစားနေတာတို့အဲမစားသေးပေမဲ့ခဏနေရင်စားလာမှာတို့ဒါတွေမဖြစ်အောင်အတွက်အစားရတာဖြစ်တယ်ခုအဲ့ဒါတွေကိုလည်းဆင်ကျင်ချက်ကလည်းမရှိတာဆိုတဲ့အခါကျတော့ဟာဒီဟင်းလေးကတော့ကောင်းတာဟာဒီထမင်းကတော့ကောင်းတာဟာအစားရှိတယ်ပြည့်အဲ့လိုမျိုးလို့ကောင်းတာတွေကိုပဲစိတ်ခံပြီးတော့စားတယ်တကယ်တော့အစာပြောင်းအောင်စားတယ်ဆိုတာလေကောင်းရင်လည်းပဲကောင်းတယ်လို့တော့သိရမှာပေါ့ကောင်းတယ်လို့မသိဘူးဆိုလို့ရှိရင်အဲချမ်းသာမဲ့အမြင်နဲ့စားတာမျိုးဖြစ်ပြီအဲ့လိုဘဝနဲ့ကောင်းလို့စားတာဆိုရင်တော့ချမ်းသာစွဲအမြင်နဲ့စားတာဖြစ်ပြီချမ်းသာစွဲအမြင်နဲ့စားစားချမ်းသာမဲ့အမြင်နဲ့စားစားမှားပြီဘာဖြစ်လို့စားတာလဲဆိုရင်တော့စားခြင်းအကြောင်းရှိလို့စားတာအဲဝတ်တာလဲအဲ့ဒီတိုင်းပဲဒီအချိန်ကလေးကတော့လှပါတယ်ဒီဝတ်ကလေးကတော့လှပါတယ်ဆိုပြီးဝတ်ရင်တော့ချမ်းသာစွဲအမြင်နဲ့ဝတ်တာဟုတ်နော်အေးဒီစင်လဲလှပဖို့မလိုဘူးပါညာနဲ့ဆိုပြီးတော့ဝုတ်ပြီလို့ဆိုရင်ကတော့ဒါတော့ချမ်းသာမဲ့အမြင်နဲ့ဝတ်တာအဲ့ဒီလိုမျိုးလို့နှစ်ခွနေလွတ်အောင်ကတော့ဩဒါလှလှမလှလှကောင်းကောင်းမကောင်းကောင်းတကယ်တော့ငါအပူကွယ်ရဲ့လားအေးကွယ်ရဲ့လားဟုတ်နော်အဲ့ဒီလိုပဲငါ့ကိုတခါတည်းနေရောက်ချီနဲ့လောင်တာတွေကွယ်ရဲ့လားလေအေးတွေပတ်တာတွေကွယ်ရဲ့လားကိုတကယ်အဲ့ဒီပပနာမှန်အတိုင်းမြင်အောင်ကြည့်ရမယ်နော်ဥကြောရေးတကယ်ကြည့်ရပါအဲ့ဒါပေါ့နော်ဥမင်းမြင့်ဆိုတဲ့သူဆိုရင်အစွဲတွေပါဗျာဘလပေပေါ့နော်တကယ်ဖိုးတန်တဲ့လူတယောက်ဥမင်းမြင့်ဆိုတဲ့လူတယောက်ဟာသူ့ဖေကလည်းတကယ်လူတော်ဗျာသိလားသူ့ဖေကအစတော့တော့အလောင်းအစကစားသမားကြီးပေါ့အလောင်းအစကစားသမားကြီးကနေကျုပ်တို့တရားလေးကိုနည်းနည်းလေးတတို့လေးရပါကျုပ်တို့ဖျားစီရရသလိုလေးရသွားတယ်ဗျာရသွားတယ်ဆိုကြတဲ့ကသူကနေပြီးတော့အလောင်းအစကစားတွေဖျားတခါလေဈေးရောက်လိုက်တာတိုက်တွေကိုတဲတော့တာသူတို့ရောက်ပါသူတို့ရောက်ပါအစားဆုံးတိုက်တယ်လေဆိုတာသူ့အဖေရှိတာပဲလို့ပြောရမှာပေါ့နော်ဩအဲ့လိုနဲ့သူတို့သားသမီးတွေကိုလည်းသူမမွေးစားတတ်ဘူးလေမမွေးမြူတတ်ဘူးပေါ့နော်မမွေးမြူတတ်တော့အာဘာလို့ကျင်လဲဆိုရော့ရော့ရော့ဝက်ဆန်တွေကလည်းပေါ်နေတာဆိုတဲ့အခါကျတော့အမလေးသူတို့တွေဖြစ်ပေသားကိုလမ်းလို့အလုတ်ကတကယ့်ကိုလှုပ်တတ်တဲ့သူလှုပ်နိုင်တဲ့သူဟုတ်ပါနော်ဒီเจ้าကနေနေတယ်ဟုတ်နော်ဒီเจ้ามาရောက်လာတယ်နားနေတယ်လို့ရှိတာမှာမဟုတ်တာဒါဆရာလေးတို့လည်းသိတာပဲเนาะအဲကလေးတို့လည်းသိတာပဲမဟုတ်လားเนาะအဥပမင်းစီလှုပ်နေတာပဲဘာဖြစ်လို့လှုပ်နေတာတုံးလို့မေးအလုံးလှုပ်တတ်လို့လှုပ်နေတာဟုတ်ပါတော့အလုံးမလှုပ်တတ်တဲ့သူကဘယ်လှုပ်ပါထုတ်နေရပါတော့เนาะအဲဒီရောက်လာတဲ့ခါကျဆရာလေးကတော့အစတော့သူထစ်ကောက်ရတာပေါ့เนาะဒီဟိုရဲရာဘာကက်ကျွေးနေတဲ့ဟာလေးအဲဥပမင်းကနေပြီးတော့အာဆရာလေးကြောက်ကောက်ပဲဆိုပြီးတော့သူကတခါတည်းရှင်းနှလုံးကိုယူသွားပြီးတော့ဟောအဲ့ဒါတည်းထဲ့ထဲ့ပြီးတော့တခါတည်းထမ်းပြီးတော့အဲဟောကျုပ်တို့ကလမ်းလျှောက်တယ်သူကထင်းထမ်းတယ်သူလှုပ်တတ်တာထင်းကတော့တင်းနေရတာမဟုတ်ဘူးလေငယ်တော့ကထင်းခွေလဲထိတ်တန်းနေရလူပဲလေဟောအဲ့လိုဆိုတဲ့ခါကျတော့လေသူထင်းခွေတာပေါ့နော်ဟောအဲ့ဒါသာလားလို့မေးတော့နောက်တော့ထင်းလည်းခုတ်တာပဲသူတာနော်ခုတ်ပြီးတခါလာထင်းတွေကိုပုံနေအောင်ကိုကျုပ်တို့ရှိတာဗျာနော်သူရှိမှထင်းပုံကြီးလည်းရှိလာတာဗျာเนาะငါကတော့ဆရာလေးလည်းထင်းပုံကြီးနဲ့ပဲနေနိုင်ပါတော့ဗျာဟောအဲ့လိုဖြစ်တယ်ဗျာဒီကလည်းထင်းပုံမရှိခဲ့ဘူးဟုတ်လို့ပြောရမှာပေါ့เนาะအဲ့တော့တော်တဲ့နေပြီးမီးသွေးဆိုင်နေတာလို့ဆိုတော့ဟဲ့ဖြစ်နေမီးသွေးကတော်တဲ့ကထွက်တာမျိုးကနေပြီးတခါတော်တဲ့ပြန်ဝင်လာတယ်လို့ဗျာเนาะဟုတ်တော့လားအာတော်တဲ့နေပြီးတော့အမလီဓာတ်ငွေတွေနဲ့တခါအထမင်းချက်နေတယ်တော့ဖြစ်တယ်တော့ဓာတ်ငွေဆိုတာကတကယ့်ကိုမျိုးပြတိုက်တွေပေါ်မှာတော့ရဲဟာခုဘလို့တခါတည်းတော်တဲ့လာပြီးတော့ဓာတ်ငွေတွေလည်းလုံနေရတလဲပေါ့နော်တော်တဲ့လာပြီးတော့ပင်လျားစစ်တဲ့တခါတည်းချက်တယ်လို့ပေါ့ဗျာနော်တကယ်တော့ဒါတွေကပြောမစင်တော့မဟုတ်တဲ့ဟာတွေပေါ့တလောက်ထင်းတော်တဲ့နေနေပါတော့ထင်းနေနဲ့လုံကြရပါပဲပေါ့ဒါအဲ့လိုဆိုတော့ဒါအခုဘယ်တန်းလေးငပြောပင်ဆိုင်ပြဆိုဆိုင်ပြီးသူကအဲဘယ်တန်းလေးတင်မောပင်ဆိုင်ပြဆိုဆိုင်ပြီးဘယ်တန်းလေးတရက်ပင်ဆိုင်ပြဆိုဆိုင်ပြီးသူကလည်းဒါအဲဒါပါလဲလို့မေးရဲ့အလုတ်ကိုဘာမှသူမလုတ်ချင်တဲ့လူပါအိမ်မှာတော့ဘာလုတ်မှာတော့တဲ့ရပေါ့အိမ်မှာတနည်းလောက်ဒီတိုင်းပဲနေနေတာတခါတည်းအဲတနည်းလောက်ဘိန်းတွေပါတွေဖြတ်ရက်တွေပါတွေရက်ကတော့ပြတ်သေးပါဘူးဒီလာမှပြတ်တာပဲလို့ပြောကြပါစို့နော်အဲဒီရောက်မှပြတ်တဲ့အခါကျတော့သူလုတ်တော့တာဗျဒါပြောဖို့ဆိုတော့လူဆိုတာအလုတ်ကအဖို့တန်တဲ့ပစ္စည်းအဲအဖို့တန်တဲ့ပစ္စည်းနဲ့လူနဲ့မကင်းကွာဘူးဆိုရင်အဲ့ဒီလူကလည်းအဖို့တန်တဲ့လူဖြစ်တော့တာပဲလို့သူတို့ပြောရမှာပေါ့နော်အဲ့လိုဘဝနဲ့ဘာဘက်ကိုလုံးမလုံးဘူးဆိုရင်တော့လေဘာမှလည်းဘုရားတန်ဘူးလို့ဘယ်လိုပြောရတော့မှာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒါအကုန်လုံးသူဆိုရင်စွဲတယ်လို့ဘယ်လိုပြောရမှာဗျာ
အကုန်လုံးကိုဆွဲတယ်လို့ဆိုတာဘိန်းလည်းဆွဲဥတာပဲဖိုးလည်းဆွဲဥတာပဲဆေးပြားလည်းဆွဲဥတာပဲအရက်လည်းဆွဲဥတာပဲအလောင်းစားကစားဆိုရင်36កောင်ဒိုင်တော်လုတ်ခဲ့ဘူးတဲ့ဟောအဲ့ဒီလိုမျိုးလို့သူလုတ်တာပေါ့နော်မြေကြီးရဲ့အောက်ထဲမှာဝုတ်ကုတ်သွားပြီမြေကြီးရဲ့အောက်ထဲမှာတလမကကြောင်းကုန်းမမတက်ဖဲနဲ့တခါမြေကြီးအောက်ထဲမှာပဲထင်းချက်စားမြေကြီးအောက်ထဲမှာဟိုခင်ဗျားတို့ကကြွက်တယ်လို့ပဲနော်လို့ဒေါက်တာစိတ်ထဲမှာပြောမိတယ်ကျွတ်နေတာမြေကြီးတည်းနေတာပဲမဟုတ်လားအဲအဲ့လိုပဲသူတို့နေကြအဲ့ဒါသာဖြစ်တာ तू ကလည်းပဲသူ့ရဲ့အတုံးဖြုံးနေရလဲအများပြားဆိုတဲ့ခါကျတော့ဩအဲ့ဒီအာယုန်နေလိုက်စားနေတဲ့ခါကျပိုက်ဆံဘဲမှာအိမ်ပြန်လက်ချီပဲ तू ဟာဩအဲ့လိုဖြစ်တာအိမ်တော့မပြောင်းဝန်းတော့ပဲနဲ့ကြောက်စိမ့်တွင်းဆက်သွားမူကနေပြီးတော့နော်ရွှေဘိုးမဝင်တော့ဘူးသူ့အိမ်ကိုမဝင်တော့ဘူးအဲ့လိုလုံးရတယ်ကြောက်စိမ့်တွင်းရောက်တော့လဲပဲသူ့နောက်မှာရောက်တဲ့ကြောက်စိမ့်တွင်းသမားတွေကကြောက်စိမ့်တစ်ထည့်ဖြစ်နေဗျာသူတို့ရဲ့ဒူသားတောင်ဝယ်တွေကလူတွေပေါ့နော်တတိတွေဖြစ်နေပြီဒိတ်နေကိုတခါလဲထောက်တောင်းချီပြီးတော့ဂိုင်းနေပြီဟုတ်သူလည်းလည်းပါတပြားပါမရှိဘူးဟုတ်နော်ဘာလို့မရှိတာတော့လို့ဆိုရဲသူကဘုရားခင်ကလေးကဂုံထားနေတူပါတယ်တခါဟုတ်နော်အဲရတဲ့အခါကျမရှိတော့ဘူးဟောအဲ့လိုဆိုတဲ့အခါကျသူမရရတာတော့ဘာမှမဖြစ်ခင်တော့ရတာဆိုမရတော့ရှိနေတယ်အဲသာသမီတွေကလည်းအဲ့လိုပဲရနေဆိုသာသမီတွေလည်းရှိနေတယ်မရလို့တဲ့လူကတော်တဲ့ခါကျသာသမီတွေလည်းပဲညီချင်းစိတ်တွေကလေးနဲ့တော်နေကြတယ်ဗျာဒါအဲ့တော့တော်နေကြတဲ့ခါကျအဖေကရက်တော့လဲတောင်းအဖေဘုန်းကြီးကြောက်သွားပဲဆိုအမလီဝါတာလိုက်တာပဲသူတော်ဘုန်းကြီးကြောက်ပဲသွားပေါ့ဒါအဲအဲ့လိုနဲ့သူတို့ကနေပြီးတော့လှုပ်ပဲတော့ကျုပ်စီပါသူနှစ်နှစ်လောက်ကြာတော့မယ်အခုဖေဖော်ဝါရီလဆိုရင်နှစ်နှစ်ရှိတော့မယ်နော်အဲ့ဒါကျုပ်တို့လည်းပဲဒီဘက်နှစ်ကြာမှပဲပြင်ရတာပါဗျာနော်ခင်ဗျားလမ်းသွားတဲ့ခါဘလူးကြီးလို့သွားနဲ့ဒုံတောင်းတယ်တခါတည်းလို့စကားပြောတဲ့ခါလည်းဘလူးကြီးလို့မပြောနဲ့ပေါ့နော်အဲ့အဲ့လွယ်ဟောက်ဟောက်တို့ဟဲတို့ပါတော့အခုတော့အတော်ကြီးကိုသူကဟိုတည်းဖြစ်သွားပြီဗျာတော့ဒါပါလဲလို့မေးရင်စောပိုင်းတော့ပြောတယ်ဖျားရဲ့နောက်ကနေလိုက်တဲ့လမ်းနဲ့တက်အောင်တော့ကျွတ်ရနေပြောပဲ့ပေးနေရတာဗျာဖျားကိုမြင်သွားပြီဖျားနဲ့ဖျားနောက်ကနေလိုက်တက်သွားပြီဆိုရင်တော့ချောမော့သွားပြီဗောဗျာတော့အဲ့အဲ့လိုဖြစ်ဖို့ရန်အတွက်ကျွတ်ရနေပြီးတော့ဒီတစ်ခါတော့တိတိချာချာလေးပြောတာကတော့အစွန်းရောက်နေတယ်ဒီအစွန်းရောက်နေတယ်ဆိုတာကဘုရားကနေပြီးတော့သူလျှောက်တဲ့လမ်းမဟုတ်တဲ့အရာတွေကိုဆိုအေဒီခောဥောအတေဟောဒီအစွန်းရောက်နေတဲ့တရားနှစ်ပါးကိုအနုပကမ္မဒါဘုရားကိုယ်တိုင်မချင်းကတ်တော့တဲ့အခါကျမှသူဘုရားမဖြစ်သေးဘူးနော်အဲ့ဒီချိန်ကချင်းကတ်မချင်းကတ်တော့တဲ့အခါကျမှမေဇိမာပฏิဝတာတထာဂတိနအဘိဓမ္မုဒ္ဓဟောဒီမေဇိမာပฏิဝတာဆိုတဲ့ဘုရားရဲ့လမ်းကြောင်းဖြစ်တဲ့မဂ်ကြီးရှိပါ့ကိုတထာဂတိငါဘုရားမှာအဘိဓမ္မုဒ္ဓထိုးထွင်းပြီးတိလာတယ်ဟောတယ်လို့ပြောတာဗျအဲ့တော့အဲ့လိုမျိုးလို့တိလာတော့ဘာလို့ဖြစ်လို့ဆိုစက်ခုကရဏီဟောတုတ္တဘုရားမျက်စိအစ်စ်ပေါက်လာတယ်ညာနာကရဏီအုံနောက်ကလည်းအစ်စ်ပေါက်လာတယ်ပေါ့အဲအဘိညာယတကယ်ကိုတိကြရတယ်လည်းပဲတွေးလိုက်ခေါ်လိုက်လို့ရှိရင်မချောအောင်သူတွေးခေါ်ထားလာပြီပေါ့တန်ဘောဓာယတကယ်ကိုလွတ်မြောက်တဲ့လမ်းကိုလည်းကောင်းကောင်းမြင်သွားပြီပေါ့နိဗ္ဗာန်ာယသံဝတ္တိဆိုတော့ချမ်းမြေ့မှုလည်းပဲရောက်တော့တာလို့ဆိုတော့အချက်၅ချက်၆ချက်တံဘိုးဖြတ်ပြတယ်ပေါ့နော်ဒီမေဇိမပฏิပဒါကိုအဲ့တော့အဲ့ဒီမေဇိမပฏิပဒါလမ်းကိုရောက်မှာကတော့အဲ့ဒီကိုမချင်းကပ်မှာရောက်မှာအစင်းသာနန်းရသာအတွေ့အထိချမ်းသာစွဲမချင်းကပ်မှာအချင်းသာနန်းအစင်းသာနန်းရသာအတွေ့အထိချမ်းသာအဲချမ်းသာမဲ့ကိုမချင်းကပ်မှာချမ်းသာမဲ့အောင်လည်းမလုပ်ရဘူးချမ်းသာစွဲအောင်လည်းမလုပ်ရဘူးเออฉันน่ะไม่เอาไม่รู้อ่ะผู้สื่อเออฉันน่ะซวยมาป้อฉันน่ะซวยออกเลยไม่รู้อ่ะผู้รู้สรุปเนี่ยฉันน่ะไม่ซวยออกสินเนาะฉันน่ะไม่เอาก็ผิดไปป้อเนาะไม่รู้ตัดจ๋าผู้ลูกเนี่ยฉันน่ะฉันน่ะซวยกูไม่ผิดเสียจริงในด้วยฉันน่ะไม่เอาลงจ๋าฉันน่ะกูไม่แม่เสียจริงในด้วยฉันน่ะกูซวยออกลงจ๋าอ๋อไอ้รู้สรุปฉันน่ะซวยยောက်หลูยောက်ฉันน่ะแม่ยောက်หลูยောက်ဟူပေါင်းကတ်ဒီပေါင်းကတ်ဆွဲဟာမျိုးလို့ပေါ့ဗျာ။ဟောဖြစ်နေတော့တာဗျာ။နော်။အဲတွားလိုက်ရဲ့အဲ့တိုက်ကိုဖြစ်နေတော့တာဗျာ။အဲ့တော့ဘဲမမကတ်ဖဲရတော့သူ့ဟောတာသူကတော့မနေဘူးဗျာနော်။အဲ့ဒါကိုအဲကျုပ်တို့ဖဲရတော့တိတိချာချာမိစိပါပฏิပဒါလေးကိုပြောပြတဲ့အခါကျတော့ပမာဏမှန်ကလေးနဲ့အဆင်းကိုလည်းမြင်တတ်အောင်အတန်ကိုလည်းပဲကြားတတ်အောင်အနတ်နေအရသာတွေအတွေ့အထိတွေကိုလည်းခံစားတတ်အောင်ဒါကိုတင်တာဗျာ။အဲ့တော့ချမ်းသာဆွဲလည်းမဖြစ်ဘူး။အစင်းတာနာရတာအတွေ့အထိတွေပေါ့ဟာချမ်းသာမဲ့လည်းမဖြစ်ဘူးအစင်းတာနာရတာအတွေ့အထိဟာအစင်းမှာလည်းအစင်းချမ်းသာရှိတယ်အတန်မှာလည်းရှိတာပဲအနံ့ရတာအတွေ့အထိမှာလည်းအနံ့ရတာအတွေ့အထိရဲ့ချမ်းသာရှိတာပဲအဲ့ရှိတာကိုသိရမှာပဲ
တိတာရှိတာကိုမတိအောင်ဆိုလို့ရှင်ကတော့အေးအစင်းအစင်းတိုင်းပဲအတန်အတန်တိုင်းနဲ့ပဲထားမယ်အနာအနာတိုင်းပဲထားမယ်နဲ့ဆိုရင်တော့အဆွဲမဲ့သွားဟောချမ်းသာမဲ့သွားမှာပေါ့နော်ချမ်းသာမဲ့အောင်လည်းလုပ်မပြရဘူးချမ်းသာစွဲစေနိုင်တာမျိုးလို့လည်းပဲသူ့နောက်ကပ်ပြီးတခါလာတခါလဲဟာဒီအပေသားဟင်းကလေးကတော့ခြုံလိုက်တာကွာကောင်းလိုက်တာကွာဆိုတော့ဒါစွဲတာပဲနော်အဲမိမိရော့ရော့နေလို့ပဲကျုပ်တို့ဈေးလေးဆွဲတယ်လို့ဆိုတာဘယ်ကနေဆွဲတာလို့ဆိုတော့မိမိရော့ရော့တောက်လို့ဆွဲတာဘိုးကျော်အရက်ဆွဲတယ်ဆိုတာဘယ်ကနေဆွဲအောင်ဆိုမိမိရော့ရော့တောက်လို့ဆွဲတာမိမိရော့ရော့ဆိုတာအရက်ကဘာတော်လဲအရက်ကလူဘယ်လိုဖြစ်စေတော့အစီအညာမရှိပါဘူးမရှိတော့စိတ်ညစ်ပါတယ်ကဲတောက်ပဲဆိုတောက်ချလိုက်ပေါ့ဆိုပြီးဟောတောက်လိုက်တဲ့အခါကျအဲမိမိရော့ရော့ပေါ့ဟုတ်လို့လားနော်မိမိရော့ရော့ပျော်ရော်ပါပါနဲ့ဆေးပြားမျိုးလဲဆိုလဲမျိုးတာပေါ့ဟာဒီဆေးပြားလေးမျိုးလိုက်ရင်တော့လူကတော့နေလို့ကောင်းလိုက်တာပေါ့နော်အဲ့လိုနဲ့သူကြောက်ရှာမယ်ကြောက်ရှာမယ်ကြောက်ဝယ်မယ်အဲကြောက်ဝယ်သွားကြတဲ့လူတွေကလည်းအကုန်လုံးကလည်းပဲအဲ့လိုပဲဒီဆေးပြားမိနေတဲ့သူတွေပဲဟိုအဲ့တော့အဲ့လိုသွားလိုက်တဲ့ခါကျဟာစဉ်းစားလို့တိတ်ကောက်တယ်ဒီဟာဘာကြတယ်ဆိုတော့ဩချမ်းသာစွဲကိုလူကဖြစ်စီတာလို့ပြောကြလို့နော်အဲ့လိုဆိုတော့တကယ်တိုင်းကတော့ဟိုဘာဖြစ်ဖြစ်ပမာဏအမှန်အတိုင်းသာလုပ်ပါပမာဏမှန်တိုင်းလှုပ်လို့ရှင်မစွဲဘူးပမာဏမှန်တိုင်းလှုပ်တဲ့အတွက်အဲသူ့ရဲ့ချမ်းသာလည်းပဲမပြတ်ဘူးသူ့ရဲ့ချမ်းသာကိုမသိတာမဟုတ်ဘူးလို့ဆိုလိုတာပေါ့နော်အဲတကယ်လို့ပမာဏမှန်တိုင်းမသိဘဲနဲ့လှုပ်ရင်တော့ချမ်းသာကစွဲမှာပဲအဲချမ်းသာမစွဲအောင်သူ့ကိုအလွန်ကြီးကိုတခါတည်းဖျက်ပြလိုက်လို့ရှင်တော့ချမ်းသာမဲ့သွားပါပဲချမ်းသာမဲ့သွားရင်လည်းဖျားလန်းနေလွဲသွားပြီချမ်းသာစွဲသွားရင်လည်းဖျားလန်းလှုပ်သွားပြီအဲ့ဒါပါလေလို့ရှင်တော့မိမိရော့ရော့လှုပ်လို့အပမာဒနဲ့လှုပ်လို့ပမာဒနဲ့လှုပ်လို့ပေါ့လို့ပမာဒဆိုတာကမိမိရော့ရော့ကိုအပမာဒဆိုတာတော့မမေ့မလျော့နေရပါလို့ဘုရားအပမာဒိနတံပါဒိဌလို့ပြောတယ်မမေ့မလျော့တဲ့အတိနဲ့ဝိနို့ပြည့်စုံပြီးနေကြဗျာနဲ့တေဂာနီလေးနောက်ဆုံးစကားနောက်ဆုံးစကားအဲ့ဒီစကားပြောပြီးတော့ဘုရားမပြောတော့သေးသွားပြီအဲ့မသေးခင်ကလေးမှစကားပြောနိုင်တော့ရဲ့နောက်ဆုံးပဲစကားလေးဟာဟန္တတာနိဘိက္ခွေအမန္တရားမိဟောဝိယဓမ္မာတင်္ခါရာအပမဒိနသံပါတိတာဝိယဓမ္မာတင်္ခါရာဆိုတာအစင်းတန်အနရတာအတွေ့အထိတွေကိုကြွားနေတော့မှားမှားယွင်းယွင်းနေလောက်ကြတာတွေကိုဝိယဓမ္မာလို့အပြတ်သဘောပေါ့အဲ့ဒီအပြတ်သဘောဖြစ်တဲ့ဟာတွေကိုဒါမမေ့မလျော့နေကြလို့ဘယ်လိုမမေ့မလျော့နေအောင်ဒါပမာဏမှန်လေးကလေးတိုင်သိရမှာအဲ့ပမာဏမှန်ကလေးတိုင်သိတာကိုတို့ကနေပြီးတော့မလောက်ကြဘူးပမာဏနဲ့လွဲချော်ပြီးတကလားပျော်ရင်ပျော်လို့မလို့လှုပ်လိုက်တယ်ကွာအဲမိမိကပြင်းပြင်းလို့မလို့လှုပ်လိုက်တယ်ကွာအဲဒီလိုမျိုးလို့ဆိုတော့မိမိရောလှုပ်ကြတာအဲမိမိရောလှုပ်လို့သာဒီသူတွေဆွဲတာပါလို့သူပြောရမယ်ဗျာနော်အဲ့တော့ဦးကျော်လည်းပဲတကယ်ကိုပဲသတိထားပြီးတော့ပဲဈေးလေးလည်းပဲတောက်ပါပေါ့ကဲတောက်တဲ့အတွက်ငါဘာဖြစ်မှာတော့ဘယ်လိုအကျိုးရှိမှာတော့ဘာအတွက်လှုပ်တာတုံးပေါ့နော်လှုပ်เสียအကြောင်းငါစီမှာရှိနေရဲ့လားပေါ့ဟုတ်လားအဲအဲ့လိုမျိုးလေးအဘိုးကျော်ဆိုလည်းဘာလို့ရက်တော့တာတုံးအဲငါရက်မတော့လို့ရှိရဲ့လူကပိန်သွားမှာလားရက်မတော့လို့ရှိရဲ့လူကမူးလဲသွားမှာလားအဲအဲ့လိုရက်မတော့ရင်ငါလူမဖြစ်တော့ဘူးလားအဲ့တော့ तू တောက်တဲ့အတွက်ငါဘာဖြစ်တယ်လဲစရှိရဲ့အဲရန်ရန်ကားကားစကားကိုတိတ်မပြောဝွန်ဘူးလို့ဆိုရက်ကလေးတောက်လိုက်တော့ပြောဝွန်သွားမှာပေါ့နော်အဲ့လိုမျိုးနဲ့ရန်ရန်ကားကားအလုပ်ကိုမလုပ်ဝွန်ဘူးလို့ဆိုလည်းရှိရဲ့ရက်ကလေးတောက်လိုက်ရင်တော့လုံးဝသွားပါဘာလို့ဆိုအရက်ကလူစိတ်တွေကိုပျောက်သွားစေတယ်မှန်ပါပါဗျာအဲပျောက်သွားစေတဲ့ခါကျတော့အဲငကူလူရဲ့အနေထားအနေအရင်တော့နှမျောတတ်တယ်ဆိုလို့ရှိရင်အရက်မူးသွားလို့ရှိရင်မနှမျောတော့ဘူးမှန်ပါပါဗျာအရင်တော့တခါတည်းမနှမျောတတ်ဘူးလို့ဆိုလို့ရှိရင်အရက်မူးရဲ့နှမျောတယ်အဲအဲ့လိုပြောင်းပြန်ဖြစ်သွားတာတဲ့အဲအဲ့လိုပြောင်းပြန်ဖြစ်သွားတဲ့ခါကျအမလေးငါပြောင်းပြန်ကိုဖြစ်မှကိုတော်မှဆိုတာမျိုးတဲ့တခါတည်းအဲ့လိုလည်းဖြစ်ကြသေးတာဗျာနော်အဲ့တော့ပမာဏမှားတွေနဲ့မိဝဲကြတာပါလို့သူပြောရမယ်နော်ပမာဏမှားနဲ့မိဝဲတော့မိမိရောတွေကဖြစ်ခေါ်မိမိရောတွေဖြစ်ကုန်တဲ့ခါကျတော့အဲ့ဒါတွေကလူဆွဲနေရောဆွဲနေတဲ့ခါကျအဲ့ဒါတွေကပဲလူကိုသိမ့်ပိုက်သွားတော့တာဗျာနောက်ဆုံးမိတော့မြေကြီးတွေရောက်တဲ့အချိန်အထိအဲသူကနေပို့ချလိုက်တော့တာပဲဗျာနော်မန္တလေးကတည်းကဆိုကိုထွန့်ဆိုရလူဆိုလို့ရှိရင်မလေးဆီလီကလည်းပေါက်တလားတော့မေးနေညပဲဆိုလို့ချောင်းကလည်းဆိုးသလားတော့မေးနေတခါတဲ့เออပြီးတော့လဲအေးရောက်လို့ရှင်ရက်ကလည်းတောက်ဦးမှာသူကတခါလဲကြောက်မှာတော့ရက်တော့မတောက်ဘူးလို့ပြောတာပဲမတောက်ဘူးလို့ပြောပဲညာမြတ်ကိုတောက်နေလဲတော့တခါရောက်လာပြီဗျာညာဒီဝီဆေးကိုတခါရောက်လာပြီဘုသူဝ
ပြီးတော့အေးရောပါပဲရောပါပဲဒါလည်းကိုးစားတာပဲအေးစားမှာပဲဒါဟုတ်တယ်မိမိရောဒါကိုးစားတာကျွတ်တို့လည်းကိုးစားခဲ့ဘူးတာပဲဆွဲလေးဆွဲခဲ့ဘူးတာပဲသေးလေးလည်းတောက်တာပဲသေးလေးလည်းဆွဲခဲ့ဘူးတာပဲကျွတ်တို့ကပပနာမှန်နဲ့သိတဲ့အဖြစ်စီကိုလောမာလို့ဆိုတာသိပြီးတဲ့နောက်ပိုင်းကြတဲ့အခါကျမှဒါတွေပြတ်သွားတာဗျာကိုအကျိုးမဟုတ်တဲ့အရာတွေကိုမသိဘူးဟုတ်လေမလာပါဗျာပြေချာပါဗျာဟုတ်တယ်ကို့စီးဘူးတဲ့ဆိုတာကို့အကျိုးဖြစ်တဲ့ဟာသမင်းစားရင်တော့အကျိုးဖြစ်မှာပေါ့เนาะမလာပါဗျာအသားဟင်းစားလို့ရှင်လေအသားရဲ့လိုအပ်တဲ့ဒီဓာတ်ပေါ့ဗျာเนาะအဲသူ့အကျိုးဖြစ်မှာပေါ့ဘာမှအသားလည်းမစားရဘူးပဲလည်းမစားရဘူးလို့ဆိုလို့ရှင်ကတော့အဲသူ့မှာအသားဓာတ်လိုမှာပေါ့เนาะအဲလိုတဲ့တွေလူမှာချို့တဲ့မှာပေါ့ယောဂဗျာဖြစ်မှာပေါ့မလာပါအဲအဲ့လိုမျိုးလို့ဩဒါကယောဂဗျာကိုမဖြစ်စေအောင်ဖြည့်ဆည်းပေးနေတဲ့အရာဖြစ်တယ်ဒီဝဒါဟင်းကလည်းဖြည့်စီပေးနေတယ်ဒီငါးဟင်းကလည်းဖြည့်စီပေးနေတယ်ဟုတ်ပါတော့အဲဒီမဲသားဟင်းကလည်းဖြည့်စီပေးနေတယ်လို့ဆိုရခကြစားတော့ငရေကွာဒီအသားစားလို့ရှိရင်ငါလိုအပ်နေတဲ့ဟာကိုဖြည့်ပေးတာဖြစ်လို့စားတာလို့ဆိုတာစားတော့သူကဒါပြည့်ရတာမရဘူးလားလို့မေးရတာတော့ပေါ်မှာပေါ့ရတာမဲ့ခစားမဲ့မဟုတ်ပါဘူးဟုတ်ချမ်းသာမဲ့မဟုတ်ပါဘူးချမ်းသာမဲ့မဟုတ်တဲ့အတွက်ဟောဒုတိယအစွန်းလည်းမရောက်ဘူးအော်ပထမဆုံးလေချမ်းသာဆွဲရလည်းပဲမရောက်ဘူးအဲ့လိုဖြစ်တဲ့အတွက်တကယ်တတိနဲ့စားပါလို့ဒီလိုပြောရမှာပေါ့နော်ကဲဒီနေ့ပြောတဲ့စကားနည်းနည်းကြာသွားပြီဗျာနော်ကောင်းတော့ဘူးကဲကြာရသေးတယ်အဲဒါလေးပဲဝတ်တာနိုင်ညရဲ့ဝတ်တာရဲ့ဝတ်တာရဲ့အထိတ်မှဖြစ်နေ၃ချိန်လောက်တာဓုခေါ်ပေးကြဗျာသာဓုသာဓုသာဘုံဘုံပြောတဲ့နေရာမှာပြီးတော့ရှောင်းရမှာတစ်ခုပါပါ